Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါတော်ရရှိများခင်ဗျာအပီလာ၄ရက်တနင်္လာနေ့ညပိုင်း VOA မြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီမြန်မာစံတော်ချိန်ည9:00ကနေ 10:00 အထိထုတ်လွှင့်ပေးနေတဲ့အစီအစဉ်ကိုတော့လိုင်းနိုမီတာ30နှစ်နဲ့လိုင်းနိုမီတာ51တို့အပြင်လိုင်းလိုက်မီတာ190တို့ကနေဓာတ်ရိုက်နားဆင်နိုင်ကြသလို VOA မြန်မာပိုင်းရဲ့ Facebook နဲ့ YouTube စာမျက်နှာတို့ကနေလည်းဓာတ်ရိုက်နားဆင်လို့ရနိုင်ကြပါတယ်ခင်ဗျာအစီအစဉ်မူဖြစ်နေကျွန်တော်ဇော်ဝင်လိုင်းကဆောင်ရွက်ပေးတော့မှာပါဒီကနေ့မှာသောရရှင်တို့နားဆင်ကြရမယ့်ထိတ်တန့်ရောက်သတင်းတွေမှာဆိုရင်တော့အမေရိကန်အစိုးရတာဝန်ရှိသူတွေနဲ့ဆွေးနွေးဖို့ NUG အစိုးရအစိုးရကိုယ်စားလှယ်အဖွဲ့ဝါရှင်တန် DC မြို့ကိုရောက်ရှိနေပါတယ်ယူကရိန်းအစိုးရကိုယ်စားလှယ်နဲ့ရုရှားအစိုးရကိုယ်စားလှယ်အဖွဲ့တွေဗီဒီယိုကတဆင့်တောက်ကြံတွေကထပ်မံဆွေးနွေးကြကြပါတယ်ဒီနေ့ကနေ့ကကျင်းပတဲ့ Grammy ဆုပေးပွဲမှာဘက်ဆုံအမှုပညာရှင်John Baptiste နဲ့ Cell Icon Sonic အဖွဲ့တို့အကောင်းဆုံးတက်ပြဆုတွေအသီးသီးရသွားကြပါတယ်။ဒီလိုထိတ်တန့်ရောက်တဲ့တွင်နေပြင်တွင်ပြပို့ချက်တွေမှာဆိုရင်တော့ American အစိုးရအနေနဲ့မြန်မာနိုင်ငံအထူးဖြင့်နောက်တစ်ခါ NUG တို့နော် NUCC တို့နော် ERO တို့ကူညီမယ်ဆိုရဲအကူအညီတွေတို့တရားဝင်ထုတ်ပေါ်ပြောကြားလာတယ်။ Washington DC မြို့ကိုရောက်နေတဲ့ NUG လူအခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းနဲ့တွေ့ဆုံမေးမြန်းထားတဲ့သတင်းပေးပို့ချက်အပြည့်အစုံကိုဥစွာနားဆင်ကြရပါမယ်။အဲဒီနောက်မှာတော့မုံရွာထောင်ဆန္ဒပြပွဲအကြမ်းဖက်ဖြိုခွဲခံရတဲ့အခြေအနေ၊ကရင်ပြည်နယ်ကော့ကရစ်မြဝတီလမ်းမကြီးမှာဖြစ်နေတဲ့တိုက်ပွဲနောက်ဆုံးအခြေအနေနဲ့လက်ရှိမြန်မာနိုင်ငံရဲ့အကြတဲ့ပြည်လဲရေး NCA အပြည့်အရလက်မှတ်စာချုပ်ကိုလက်မှတ်ထိုးထားကြတဲ့အဖွဲ့တွေကဘလို့ဆောင်ရွက်နေကြသလဲဆိုတဲ့သတင်းပေးပို့ချက်တွေနားဆင်ကြရပါမယ်။အဲဒီနောက်မှာအပတ်စဉ်ကဏ္ဍတွေကိုတင်ဆက်တဲ့အခါမှာတော့သတင်းတော်မတ်စုစီးပွားရေးကဏ္ဍဘလော့ဂါတွေပြောသမျှအစီအစဉ်နဲ့တက်တိုင်အောင်သတင်းလွှာတို့ကိုတင်ဆက်ပေးသွားမှာပါ။ဒါရီမတင်ဆက်ခင်အခုအရင်ဆုံးတော့နောက်ဆုံးရထားတဲ့သတင်းတွေကိုဥတ္တမောင်တန်းနဲ့နန်းလောင်တို့ကပြောပြကြပါမယ်ခင်ဗျာ။အမေရိကန်အစိုးရတာဝန်ရှိသူတွေနဲ့ဆွေးနွေးဖို့အတွက်မြို့သားညီညွတ်ရေးအစိုးရအစိမ့်ကိုယ်စားလှယ်အဖွဲ့ဟာဝါရှင်တန် DC ကိုတင်းကွေနေ့ကရောက်ရှိလာခဲ့ကြပါတယ်။ကိုယ်စားလှယ်အဖွဲ့ကိုလူခွေရေးဝန်ကြီးဦးအောင်မျိုးမင်းကဦးဆောင်ပြီးအဖွဲ့ဝင်အဖြစ်ဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးစောဦးကလိုက်ပါလာပါတယ်။မြို့သားညီညွတ်ရေးအတိုင်းပင်ခံကောင်စီကချမှတ်ထားတဲ့ Federal Democracy ပရင်းချင်းလူသားချင်းစာနာထောက်ထားရေးအပါအဝင် NUG အစိုးရဆောင်ရွက်နေတဲ့အစီအစဉ်တွေနဲ့အမေရိကန်ကထိန်းချုပ်ထားတဲ့မြန်မာနိုင်ငံရဲ့ငွေချေးကိစ္စကိုလည်းဆွေးနွေးမှာဖြစ်တယ်လို့ထုတ်ပြန်ချက်ကပြောပါတယ်။ဒီထက်မှတရားမဝင်စစ်ကောင်စီကြောင့်ဖြစ်ပေါ်လာတဲ့လူခွင်ရေးနဲ့လူသားချင်းစာနာထောက်ထားရေးဆိုင်ရာအကြက်တဲကိစ္စတွေကိုတင်ပြတဲ့အခါဒုက္ခသည်တွေနဲ့ IDP ခေါ်ပြည်တွင်းနေရစွန့်ခွာထွက်ပြေးကြသူတွေရဲ့လိုအပ်ချက်တွေလည်းပါဝင်မှာဖြစ်ပါတယ်။လူခွင်ရေးချိုးဖောက်မှုတွေအတွက်နိုင်ငံတကာဒေသဆိုင်ရာနဲ့ပြည်တွင်းမှာတမျိုးသားလုံးဆိုင်ရာတရားမျှတမှုရန်တရားတရက်ဖော်ဆောင်ဖို့အတွက်လည်း NUG အစိုးရကကတိကဝတ်ပြုထားပြီးသားဖြစ်တာကို NUG ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီသတင်းအပြည့်စုံကိုအစီအစဉ်နောက်ပိုင်းမှာကြားကြရမှာပါ။ပြီးခဲ့တဲ့အင်္ဂါနေ့ကယူကရိန်းနဲ့ရုရှားတို့ဟာတူရကီနိုင်ငံအစ္စတန်ဘူမြို့မှာမျက်နှာချင်းဆိုင်ဆွေးနွေးခဲ့ကြပြီးတဲ့နောက်တောက်ကြနေ့ကဗီဒီယိုနဲ့ထပ်မံဆွေးနွေးခဲ့ကြတယ်လို့ယူကရိန်းသမ္မတရုံးကပြောပါတယ်။ဒုတိယဆက်မှာနှစ်နိုင်ငံနိုင်ငံခြားရေးဝန်ကြီးတွေတွေ့ဆုံနိုင်ရေးအတွက်လိုအပ်တာတွေကိုလှုပ်ဆောင်နေတယ်လို့တူရကီနိုင်ငံခြားရေးဝန်ကြီးမေဗလူချိုးရှိုလိုကကြာသပတေးနေ့ကရုပ်ပြင်သံကြားအင်တာဗျူးမှာပြောပါတယ်။ရုရှားကဂရီပေးထားတယ်လို့ပဋိပက္ခတွေကိုညှော့နှဲသွားအောင်မဆောင်ရွက်နိုင်သေးတာကိုလည်းသူကအတိမတ်ပြုပြောသွားခဲ့ပါတယ်။တူရကီဆွေးနွေးပွဲမှာတင်ပြခဲ့တဲ့ယူကရိန်းရဲ့အဆိုပြုချက်ကိုပြန်ချဖို့ပြင်ဆင်နေကြောင်းရုရှားနိုင်ငံခြားရေးဝန်ကြီးဆာဂျီလက်ဗရော့ဖ်ကတောက်ချာနေကအိန္ဒိယကိုတွားရောက်ဆင်မပြောကြပါတယ်။ခရိုင်မီးယားနဲ့ဒွန်ဘတ်စ်ဒေသအခြေတွေကိုယူကရိန်းကအများကြီးပုံမနာလည်လာကြောင်းပြသတယ်လို့ပြောကြပြီးယူကရိန်းကိုကြားနေဖို့တောင်းဆိုလိုက်ပါတယ်။ယူကရိန်းကတော့သူ့တိုင်းပြည်ရဲ့နယ်မြေတည်ထောင်ရေးကိုကတိကဝတ်ထားပြောကြားခဲ့ပါတယ်။ယူကရိန်းနိုင်ငံခြားရေးဝန်ကြီးဒီမီထရီကူလီဘော့ကသမ္မတနှုတ်တွေ့ဆုံဖို့ဆက်လက်တောင်းဆိုပေမဲ့ပဋိပက္ခကိုဖြည့်ရှင်းနိုင်တဲ့အဆိုပြုချက်ရှိမှသာသမ္မတနှစ်ယောက်တွေ့ဆုံသင့်တယ်လို့ရုရှားကပြောထားပါတယ်။ဒါပေမဲ့အငင်းပွားနေတဲ့နယ်ပယ်တွေမှာနှစ်ဖက်ဆုံချက်တွေရှိကြပါတယ်လို့တူရကီနိုင်ငံခြားရေးဝန်ကြီးမေဗလူချိုးရှိုလိုကပြောပါတယ်။ချယ်ဆီပေါ်လုံးသင်းပိုင်ရှင်ရိုမန်အဗရာမိုဗစ်ကစစ်ကိုအဆုံးသတ်နိုင်အောင်ရိုးရိုးသားသားအားထုတ်နေတာဖြစ်ပါတယ်လို့လည်းသူကဆိုပါတယ်။ပိုလန်နဲ့ရိုမေးနီးယားနိုင်ငံတို့ကယူကရိန်းဒုက္ခသည်တွေကိုခိုးလုံနေထိုင်လို့ရအောင်ဖန်တီးပေးနေကြပါတယ်။ဒုက္ခသည်6သိန်း1000ခွဲကျော်ဟာပိုလန်နိုင်ငံအသီးမပြုတ်နေထိုင်ခွင့်ကပ်ပြားတွေရရှိကြပြီးနိုင်ငံတော်ကပေးတဲ့ဝန်ဆောင်မှုတွေကိုအခမဲ့ရရှိကြပါတယ်။နေစရာကျန်းမာရေးစောင့်ရှောက်မှုပညာရေးနဲ့တခြားလူမှုဝန်ဆောင်မှုတွေကိုပိုလန်နိုင်ငံကအခမဲ့ပေးနေတာပါ။အလုပ်ကိုင်တွေရရှိကြတဲ့အတွက်ပိုလန်လူ့အဖွဲ့အစည်းနဲ့တပေါင်းနဲ့ဝန်ဆက်နိုင်တယ်လို့
ကျမ်းပါအိမ်နဲ့ပညာရေးနယ်ပယ်တွေမှာလစ်ဟာနေကြတဲ့နေရာတွေကိုဖြစ်ပြရတဲ့ရောက်ပါတယ်လို့ပိုလန်အာဏာပိုင်တွေကပြောကြပါတယ်။ယူကရိန်းလေးတွေအတွက်အထူးအတန်းတွေကိုလည်းကျောင်းတွေမှာဖွင့်လစ်ပေးထားကြတာပါ။ပိုလန်နိုင်ငံတဲကိုဒုက္ခသည်နှစ်သက်သွားလေးသန်းဝင်ရောက်လာခဲ့ပြီးတချို့ကခီးဆက်သွားကြတဲ့လူတွေရှိပေမဲ့အများစုကပိုလန်နိုင်ငံမှာပဲခိုးလုံနေထိုင်နေကြပါတယ်။ရိုမေးနီးယားနိုင်ငံတဲကိုလည်းယူကရိန်းဒုက္ခသည်6သိန်းကျော်ရောက်ရှိနေကြပါတယ်။တော့ချက်ကကိုပိုင်ဆုံးဖြတ်လောက်ကိုင်းနိုင်အောင်ကူညီတာပဲဖြစ်ပါတယ်လို့ရိုမေးနီးယားနိုင်ငံဘရာဆော့မြို့ဒုတိယမြို့တော်ဝင်ဖလာဗီယာဘိုဂွီကပြောပါတယ်။ဒုက္ခသည်တွေအလောက်ကိုင်းရရှိရေးအတွက်ဆောင်ရွက်ပေးနေသလိုအရေးပေါ်ကျန်းမာရေးစောင့်ရှောက်မှုတွေရရှိဖို့လည်းဆောင်ရွက်ပေးနေကြပါတယ်။ဩစတြေးလျနဲ့အိန္ဒိယတို့ဟာစီးပွားရေးဆိုင်ရာသဘောတူညီချက်တရက်ကိုလက်မှတ်ရေးထိုးလိုက်ကြတယ်လို့စနေနေ့ကကြေညာလိုက်ကြပါတယ်။ဒီသဘောတူညီချက်အရအိန္ဒိယကိုပို့နေတဲ့ဩစတြေးလျပို့ကို85ရာခိုင်နှုန်းကျော်ဟာတင်သွင်းခွင့်အခွန်ပေးဖို့မလိုတော့သလိုဩစတြေးလျကိုပို့နေတဲ့အိန္ဒိယပို့ကို95ရာခိုင်နှုန်းကျော်ကလည်းအလားတူအခွန်လွတ်ခွင့်ကိုရရှိမှာဖြစ်ပါတယ်။ဒါပေမဲ့နိုးထွက်ပစ္စည်းကလဘဲနဲ့အမဲသားတို့ကတော့သဘောတူညီချက်ထက်မှာမပါကြပါဘူး။လုံးဝအုပ်စုံလွတ်လပ်တဲ့ကုန်သွယ်ရေးသဘောတူညီချက်ရရှိအောင်ဆက်လက်လှုပ်ဆောင်ကြမယ်လို့နိုင်ငံလုံးကပြောကြပါတယ်။ဒီလိုအိန္ဒိယနဲ့ကုန်သွယ်ရေးသဘောတူညီချက်ရရှိတာဟာယူကရိန်းကိုတစ်ဆာဖောက်တာမဟုတ်ပါဘူးလို့ဩစတြေးလျဝန်ကြီးချုပ်စကော့မော်ရစ်ဆန်ကပြောပါတယ်။ရုရှားကဝေရောက်တိုက်ခိုက်တာကိုအိန္ဒိယကမရှုတ်ချခဲ့တဲ့အတွက်ဝန်ကြီးချုပ်ကအခုလိုပြောဆိုတာပါ။ဩစတြေးလျနဲ့အိန္ဒိယတို့ရဲ့ကုန်သွယ်မှုပမာဏဟာ2020 18.3 ဘီလီယံချီပါတယ်။အိန္ဒိယဟာဩစတြေးလျရဲ့တသမမြောက်အကြီးအမားဆုံးကုန်သွယ်ပဲလဲဖြစ်ပါတယ်။တရုတ်ဘက်မှကုန်သွယ်ရေးရမိခိုနေရတာကိုရှော့ချလိုတဲ့အတွက်ခုလိုအိန္ဒိယနဲ့သဘောတူညီချက်ရရှိအောင်ကြိုးစားခဲ့တာဖြစ်တယ်လို့ဝေဖန်သုံးသပ်သူတွေကဆိုကြပါတယ် VOA American တဲ့ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိ19.69 kHz 15653ည19.25 kHz 11683ည19.32kilohertz 9335တို့ဖြင့်စနေတနင်္ဂနွေမှာပိုင်းလမ်းမီတာ190 kilohertz 1595ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။တရီလင်္ကာနိုင်ငံမှာစားတောက်ကုန်းလောင်စာနဲ့ဆေးဝါးရှားပါးမှုတွေပိုဆိုးလာတာကြောင့်သမရနှုတ်ထွက်ပေးရေးဆန္ဒပြတောင်းဆိုတန်းတွေနိုင်ငံတော်အရှိန်ကောင်းလာချိန်မှာပဲအာဏာခွဲဝေအုပ်ချုပ်ဖို့အတိုက်ခံတွေကိုသမရကတနင်္လာနေ့မှာကမ်းလှမ်းလိုက်ပါတယ်။1948ခုနှစ်ပရိုတင်စီကလွတ်လပ်ရေးရခဲ့ပြီးတဲ့နောက်ပိုင်းတိရီလင်္ကာနိုင်ငံမှာအဆိုအဝါဆုံးအခြေခံကုန်စည်ရှာပါမှုနဲ့ရင်ဆိုင်နေရတာကိုအဆိုရကိုယ်တိုင်အသိမှတ်ပြုထားပါတယ်။ဒီအခြေအနေတွေကြောင့်ဆန္ဒပြပွဲတွေပိုးပြီးတော့အရှိန်ကောင်းလာပြီးသမရအိမ်တော်အထိဝင်ရောက်ဖို့ကြိုးပမ်းခဲ့ကြသလိုလက်နက်ကိုင်လုံခြုံရေးတွေတိုးချပြီးအခြေအနေထိန်းနေရတဲ့အချိန်မှာသမရဂိုတာဘာယာပါဂျာပတ်စကာရဲ့အနာခွဲဝေအုပ်ချုပ်ရေးလွှတ်တော်အမတ်တွေစီကလန့်ချက်ထွက်ပေါ်လာတာပါ။နိုင်ငံအချက်အသေးကိုဝိုင်းဝန်းအဖြေရှာနိုင်ရေးအတွက်အစိုးရဝန်ကြီးအဖွဲ့အရာဒူးတွေလက်ခံမှုတမရကနိုင်ငံရေးပါတီအားလုံးကိုလွှတ်တော်စီဖိတ်ခေါ်ထားတယ်လို့တမရယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပို့ပြီးတော့ဆိုးဝါးလာတဲ့ပြည်တွင်းအချက်အသေးတွေကိုဒီမိုကရေစီမူပေါင်းထဲမှသာအဖြေရှာနိုင်မယ်လို့လည်းကြေညာချက်မှာအလေးထားဖော်ပြထားပါတယ်။တနင်္ဂနွေနေ့နောက်ပိုင်းကျင်းပတဲ့အစိုးရအဖွဲ့အစည်းအဝေးမှာတမရရာဂျာပတ်စကာနဲ့အကိုဖြစ်သူဝန်ကြီးချုပ်မဟင်ဒာရာဂျာပတ်စကာရောကလွဲလို့အစိုးရအဖွဲ့ဝင်ဝန်ကြီး26ဦးစလုံးနှုတ်ထွက်သွားပြီးတဲ့နောက်အတိုက်အခံတွေကိုဝန်ကြီးအဖွဲ့ရာထူးလက်ခံရယူဖို့သမရရဲ့ဖိတ်ကြားချက်ထွက်လာတာပါ။ဒီကနေ့တနင်္လာနေ့မှာတော့တိရီလင်ကဘဟုဘာဥက္ကဋ္ဌအာဂျက်ကိုဘရာလဲရာထူးကနှုတ်ထွက်သွားပါတယ်။ဒီမိုကရေစီရဲ့ကြီးမားတဲ့ဆန္ဒပြပွဲတွေလုံခြုံရေးတပ်တွေရဲ့အကြီးအကျယ်နိုင်နေမှုတွေပေါ်ပေါက်ခဲ့ပြီးကိုဗစ် -19 ကူးစက်မှုလှိုင်းနဲ့အပြင်းထန်ရင်ဆိုင်နေရတဲ့ဟောင်ကောင်မှာနောက်ထပ်သက်တမ်းအတွက်ရွေးကောက်ပွဲမဝင်တော့ဘူးလို့ဟောင်ကောင်အုပ်ချုပ်ရေးမှူးကယ်ရီလမ်ကပြောပါတယ်။လာမယ့်မေလမှာအုပ်ချုပ်ရေးမှူးတစ်ကိုမဲပေးရွေးချယ်ကြမှာဖြစ်ပြီးအလားအလာရှိသူတွေထက်မှာ2019ဆန္ဒပြပွဲတွေကိုနှိမ်နှင်းခဲ့တဲ့ဟောင်ကောင်လုံခြုံရေးအကြီးအကဲလက်ထုပါဝင်ဖြစ်ပါတယ်။ပြည်သူ့ဝန်ထမ်းအဖြစ်42နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့အုပ်ချုပ်ရေးမှူးကယ်ရီလမ်ကမိသားစုအတွက်အချိန်ပိုပေးနိုင်အောင်သူ့ရဲ့သက်တမ်းကုန်ဆုံးမဲ့လာမယ့်ဇွန်လ30ရက်နေ့မှာဝန်ထမ်းအဖြစ်ကပါလုံးဝအနာယူတော့မယ်လို့တင်းနှင်းလာနဲ့တင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။ပြမကျူးလွန်တို့အဖြစ်ဆွဆွဲခံရသူတွေကိုတရုတ်အစိုးရစီလွှဲပြောင်းပေးတဲ့ဥပဒေမူကြမ်းချမှတ်ခဲ့တာဟောင်ကောင်ဆန္ဒပြပွဲတွေအကြီးအကျယ်ပေါပေါက်လာတာနဲ့အတိုက်အခံတွေကိုနိုင်နှင်းဖို့ရည်ဆွဲထားတဲ့ဆိုတော့ဟောင်ကောင်လုံခြုံရေးဥပဒေမူကြမ်းကိုအခိုင်အမာထောက်ခံခဲ့တဲ့အုပ်ချုပ်ရေးမှူးလဲအပေါ်လူလူထောက်ခံမှုတွေလည်းတချိန်ထိုးကျဆင်းလာနေတာဖြစ်ပါတယ်အမေရိကန်ပြည်ထောင်စုလက်စ်ဗီဂတ်စ်မြို့မှာတနင်္ဂနွေနေ့ကကျင်းပတဲ့64ကြိမ်မြောက် Grammy ဆုပွဲပေါ်မှာတော့ဘက်ဆောင်အမှုပညာရှင် John Pettis နဲ့ Silk Sonic အဖွဲ့တို့ကဒီနှစ်အတွက်အကောင်းဆုံးတေးတပ်ပြဆုတွေအသီးသီးရသွားကြပါတယ်။
The Late Show with Stephen Gove ရုပ်သံအစီအစဉ်ရဲ့တေးဂီတအဖွဲ့ကောင်းဆောင်လည်းဖြစ်တဲ့ Batiska Grammy ဆု၅ခုဆုကူခဲ့တာမှာ Black Lives Matter လူမဲတွေရဲ့အသက်ကိုလည်းတံမိုးထားပါဆိုတော့လှုပ်ရှားမှုရဲ့လုံဆုံမှုအရာရေးဆက်တည်ကုံထားတဲ့ We Are ဆိုတဲ့ Jazz ဒေသပြ Freedom တချင်းဗီဒီယိုနဲ့ Soul Cartoon ကအတွဲရေးဆက်တည်ကုံပေးထားတဲ့တချင်းတွေလည်းပါပါတယ်အဆိုရာဘရူနိုမားစ်နဲ့အန်ဒါဆန်တို့နှစ်ဦးပါဝင်တဲ့ Silk Sonic အဖွဲ့ကတော့1980ခုနှစ်ကရေးပန်းစားခဲ့တဲ့ဂီတနဲ့ဆက်ဆိုထားတဲ့ Leave the Door Open ဆိုတဲ့သချင်နဲ့ Grammy ဆုရတာပါအသက်16နှစ်အရွယ် Olivia Rodrigo ကလည်းအကောင်ဆုံးအမှုပညာရှင်သစ်ဆုအပါအဝင် Driver License သချင်နဲ့ Grammy ဆုသုံးခုရပါတယ်အခါအနာတဝက်လောက်မှာတော့အစီအစဉ်တင်ဆက်သူ Trevor Noah ကရုရှားကျူးကျော်မှုနဲ့ရင်ဆိုင်နေရတဲ့ Ukraine သမ္မတ Volodymyr Zelensky ဗီဒီယိုနဲ့ပေးပို့လာတဲ့ Matchesga ကိုဖွင့်ပြခဲ့တာပါကျူးကျော်စင်းနဲ့ရင်ဆိုင်နေရချိန်မှာတေးဂီတာနဲ့စိတ်ပန်းဖြစ်နေရသလိုတေးဂီတာရဲ့စန့်ကျင်ဖက်မှာတော့အပြည့်အစုံပုံတွေနဲ့လူသေအလောင်းတွေဖြစ်နေတယ်လို့ Ukraine သမ္မတ Zelensky ကပြောသွားပါတယ်တိတ်ဆိတ်မှုကိုသေသချင်းတွေနဲ့ဖြည့်ဆည်းပေးပါ Ukraine ကိုတတ်နိုင်တဲ့နည်းလမ်းနဲ့ကူညီပါဒါပေမဲ့တိတ်ဆိတ်စွာတော့မနေပါနဲ့လို့လည်းသမ္မတ Zelensky ကပြောဆိုသွားပါတယ်အဲ့ဒီနောက်မှာတော့ John Legend နဲ့ Ukraine ကိဒပညာရှင်တယောက်တို့ကဖျော်ဖြေတင်ဆက်ခဲ့ကြပါတယ်။တရုတ်နိုင်ငံရှန်ဟိုင်းမြို့ကလူရေ26သန်းစလုံးကိုဗစ်ပိုးစစ်ဆေးနိုင်ဖို့ထောင်နဲ့ချီတဲ့စစ်ဖက်တပ်ဖွဲ့ဝင်တွေနဲ့ကျန်းမာရေးဝန်ထမ်းတွေကိုတရုတ်အစိုးရကတနင်္လာနေ့မှာဆီလို့ထားပါတယ်။ဒါဟာအကြီးမားဆုံးပြည်သူ့ကျန်းမာရေးဆောင်ရွက်ချက်တစ်ခုလည်းဖြစ်ပါတယ်။တရုတ်ပြည်သူ့လူမျိုးရေးတပ် PLA ကကြီးတပ်ရေးတပ်နဲ့ထောက်ပို့တပ်ဖွဲ့ဝင်တွေထက်ကစစ်ဖက်တပ်ဖွဲ့ဝင်2000ကျော်ကိုရှန်ဟိုင်းမြို့စီတနင်္ဂနွေနေ့ကဆေးလွှတ်ထားတယ်လို့စစ်ဖက်သတင်းစာတစ်ခုမှဖော်ပြထားပါတယ်။ချင်းစုရီဂျန်းနဲ့ဘီဂျင်းစီရင်စုတွေကနေစစ်ဖက်ဝန်ထမ်းတသောင်းဝန်းကျင်ဆေးလွှတ်ထားတယ်လို့လည်းသတင်းတွေမှဖော်ပြပါတယ်။2020ခုနှစ်အစောပိုင်းဝူဟန်မြို့ကနေကိုဗစ် -19 ပိုးစတင်ပြန့်နှံ့ခဲ့တဲ့နောက်ပိုင်းတည်ထောင်ကျန်းမာရေးနဲ့ပတ်သက်လို့အစိုးရရဲ့အကြီးအမားဆုံးတုံ့ပြန်ဆောင်ရွက်ချက်လည်းဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်တနင်္လာနေ့ကစပြီးရှန်ဟိုင်းမြို့ကိုနှစ်ပိုင်းခွဲပြီးတော့အိမ်မင်းမထွက်ရလော့ကဒေါင်းချထားတာဖြစ်ပေမဲ့ဧပြီလ3ရက်နေ့မှာတော့ရောဂါလက္ခဏာမပြဘဲပိုးကူသူ 1,500 ကျော်နဲ့ရောဂါလက္ခဏာပြသူက400ကျော်ရှိပါတယ်။နောက်ဆုံးရရှိထားတဲ့သတင်းတွေကိုဥတမောင်တန်းနဲ့နားလောင်လို့တင်ပြပေးခဲ့ကြတာပါခင်ဗျာ။ပြည်အမေရိကန်တန်းကနေတင်းနေလာနေညပိုင်းစီစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေတာပါ။အခုတော့သတင်းပေးပို့ချက်တွေတင်ပြပေးတော့မှာမို့ဝါရှင်တန် DC မြို့ကိုရောက်နေတဲ့ NUG ကိုယ်စားလှယ်အဖွဲ့သတင်းနဲ့စပါမယ်။ NUG မြို့သားညီညွတ်ရေးအစိုးရကိုအမေရိကန်အစိုးရအနေနဲ့ဗန္ဒာရေးအရာကူညီမယ်လို့အတိအကျသတ်မှတ်ပြထားတာဟာ NUG ရဲ့နိုင်ငံတကာမှာတရားဝင်မှုကိုအသိအမှတ်ပြုရာရောက်ကြောင်း NUG လူ့ခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းက VOA ကိုပြောပါတယ်။အမေရိကန်လွှတ်တော်ကအတည်ပြုပြီးသမ္မတဂျိုးဘိုင်ဒန်လက်မှတ်ရေးထိုးထားတဲ့2022ခုနှစ်အမေရိကန်ဘဏ္ဍာရေးအသုံးစရိတ်မှာ NUG ကိုကူညီမဲ့အပိုင်းနဲ့ပတ်သက်လို့အမေရိကန်အစိုးရအစိုးရအရာရှိတွေနဲ့တွေ့ဆုံဆွေးနွေးဖို့ NUG ကိုယ်စားလှယ်အဖွဲ့ဝါရှင်တန် DC မြို့ကိုရောက်ရှိနေတာဖြစ်ပါတယ်။ဝန်ကြီးဦးအောင်မျိုးမျိုးကိုတွားရောက်တွေ့ဆုံမေးမြန်းထားတဲ့မှတ်အင်ဂျင်နံကအပြည့်စုံကိုပြောပြပေးမှာပါခင်ဗျာ။သတင်းတစ်ပတ်ကြာမြင့်မဲ့ NUG ကိုယ်စားလှယ်အဖွဲ့ရဲ့ American Keys in အဓိက UI ချက်နဲ့ပတ်သက်လို့အဖွဲ့ခေါင်းဆောင်ဖြစ်တဲ့ NUG လူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းက VOA ကိုအခုလိုပြောပါတယ်ဒီကျွန်တော်တို့အခုဆိုလို့ရှိရင် American အစိုးရအနေနဲ့မြန်မာနိုင်ငံအထူးဖြင့်နောက်တစ်ခါ NUG တို့နောက် NUCC တို့နောက် ERO တို့ကူညီမယ်ဆိုတဲ့အကူအညီတွေသူတို့တရားဝင်ထုတ်ဖို့ပြောကြလာတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဟိုလုပ်ငန်းတွေအကြောင်းကျွန်တော်တို့ရှင်းပြတာရယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့က NUG ဆိုတာတော်လှန်ရေးအစိုးရတရားဖြစ်ပြီးမယ်အနာဂတ် Federal ပြည်ထောင်စုထူထောင်မှုအတွက်ကျန်သောပါဝင်သင့်ပါဝင်ထိုက်သောသူတွေနဲ့ဘလို့လက်တွဲလှုပ်ဆောင်နေလဲရေရှည်ရီမန်းချက်တွေဘလို့ရှိလဲဆိုတဲ့အကြောင်းကိုရှင်းရှင်းလင်းလင်းတင်ပြဖို့ရယ်နောက်ကအမေရိကန်အစိုးရအနေနဲ့အခုဆိုလို့ရှိရင်စိုးရိမ်ပူပန်တာတဲ့ပို့ပြီးတော့ပြင်းထန်တဲ့ဟိုလှုပ်ဆောင်မှုတွေเนาะထိရောက်မှုလှုပ်ဆောင်မှုတွေရှိလာတယ်ဒါတွေကိုကျွန်တော်ရှေ့ဆက်ပြီးတော့ဘလို့မျိုးပူးတွဲဆောင်ရွက်နိုင်မလဲဆိုတဲ့အကြောင်းအရာတွေဒါတွေကိုပို့ပွင့်လင်းလင်းဆွေးနွေးနိုင်ဖို့တင်ပြနိုင်ဖို့နောက်ကလက်တွဲလှုပ်ဆောင်နိုင်မဲ့နည်းလမ်းတွေကိုပေါ်ဆောင်နိုင်ဖို့အတွက်အဓိကရည်ရွယ်ချက်ဖြစ်ပါတယ်တဖက်မှာတော့ဒီ American Banner ရေးအသုံးစရိတ်ပြဋ္ဌာန်းချက်မှာသူတို့ကူညီမဲ့ငွေကြေးတွေကိုလက်နက်ကင်လှုပ်ရှားမှုတွေမှာမသုံးရဘူးလို့အတိအကျသတ်မှတ်ထားတာပါ NUG ကလက်နက်ကင်တော်လှန်ရေးလဲလုပ်နေတော့အခု American ကတရားဝင်ရမယ့်အကူအညီမှာလက်နက်ကင်ကိစ္စတွေနဲ့မပတ်သက်အောင်ရောဘလို့ခွဲခြားသုံးဆွဲဖို့ရှိမလဲဒီ American အစိုးရအနေနဲ့သူတို့ရဲ့ကူညီချက်တွေမှာရှင်းရှင်းလင်းလင်းပြောထားပြီးသားပါ CDM လှုပ်ရှားမှုတွေကျွန်တော်တို့တခြားသောလှုပ်ရှားမှုတွေနောက်လူသားချင်းစာနာမှုအကူအညီတွေ NUG ရဲ့လှုပ်ဆောင်မှုတခြားဒီမိုကရေစီလှုပ်ရှားမှုအကူအညီမယ်လို့ပြောထားတယ်။ဒါပေမဲ့လက်နက်ကင်ပြည်ပခကိစ္စတွေမှာအထူးဖြင့်လက်နက်ကင်ပြီးတော်လှန်ရမယ့်ကိစ္စတွေမှာသူတို့နဲ့မကူညီနိုင်ဘူး။အဲ့ဒါကျွန်တော်တို့အတွက်အထူးသတိထားရမှာပါ။
ကျွန်တော်တို့အနေနဲ့ဟိုလုံနိုင်တဲ့ကဏ္ဍအတိုင်းမှာကျွန်တော်ရအောင်ကျွန်တော်တို့လှုပ်ဆောင်သွားမယ်။တစ်ချိန်တည်းမှာသူတို့သတ်မှတ်ထားတဲ့အတိုင်းပဲမလုပ်လို့မရဘူးဆိုရှင်တော့ကျွန်တော်တို့ဒါသတိထားပြီးလှုပ်ဆောင်မှာပါ။ဒါမှတစ်ဖက်မှာလည်းကျွန်တော်တို့ကဒါမျိုးကူညီနိုင်တဲ့အကူအညီတွေဆက်လက်ပြီးရှာရမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လက်ရှိအခြေအနေမှာပြည်သူလူထုကကျွန်တော်စိတ်ဝင်စားပြီးတော့တကယ်တမ်းကျွန်တော်စစ်အာဏာရှင်တွန်းလှန်နေမှုအတွက်ဒီလိုမျိုးနီလန်းတစ်ခုကလည်းမဖြစ်မနေလိုအပ်နေဆိုအားလုံးသိပါပဲ။အဲ့တော့မရလို့ကျွန်တော်တင်းပြစ်ထားတာမဟုတ်ရအောင်ရှာနိုင်မလား။ဘယ်ကနေရှာနိုင်မလဲ။အဲ့ဒါကိုကျွန်တော်တက်နိုင်ချင်နီလန်းရှာရမှာပဲ။ရအောင်လည်းကျွန်တော်ရှာရမှာဖြစ်ပါတယ်။ American အစိုးရရဲ့2022ဒီဘဏ္ဍာရေးဘတ်ဂျက်အတွက်မြန်မာဝကူညီမဲ့ဒီဒေါ်လာ136တန်းမှာ NUG, NUCC, CRPH တို့ CDM တို့ပါဝင်ကြောင်းသတ်မှတ်ပြထန်းခဲ့တာဟာဘလို့အကျိုးသက်ရောက်မှုတွေရှိသလဲရှင်ဟိုပထမအဦးဆုံး American အစိုးရရဲ့ဒီဘလိုမျိုးအကူအညီတွေကအရင်တော့ဆိုရင်အစိုးရတရက်ကိုထောက်ပံ့တာမရှိရဘူးနောက်ပြီးလို့ရှိရင်နိုင်ငံရေးအတွက်လှုပ်ဆောင်မှုမရှိရဘူးဆိုတော့မူဝါဒရှိပါတယ်အခုတော့ NUG, NUCC ဟိုမှာနောက်တစ်ခါကျွန်တော်တို့ ERO တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေဟာစာကူညီမယ်ဆိုပြောကြားခြင်းကကျွန်တော် movement ကောကျွန်တော်တို့ဒီလိုမျိုးလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကိုတရားဝင်အသိမှတ်ပြုတာဒါတပိုင်းဖြစ်သွားပါပြီ။အစိုးရကဲ့သို့ကျွန်တော်တို့ဆက်ဆံပြီးတော့လှုပ်ဆောင်တာအဲ့ဒီနေရာမှာတော့ policy လေးတွေတော့ကျွန်တော်တို့ပြောင်းမှုလိုအပ်ပါတယ်။အရင်တော့ပုံစံတိုင်းလှုပ်လို့မရဘူးဆိုတဲ့အရာမျိုးကိုအခုကာလအတွင်းမှာတော့ကျွန်တော်တို့လှုပ်လို့ရအောင်ပြုပြင်ပြောင်းလဲဖို့လိုအပ်တယ်။နောက်တစ်ခုကကျွန်တော်တို့ဒါမျိုးတွေကိုလှုပ်ဆောင်ခြင်းအပြင်ပြည်တွင်းကနေပတ်ပြီးတော့เนาะတကယ်စစ်ကောင်စီရဲ့နှောက်ယှက်မှုပြည်နေမှုတွေကိုဖျက်ဆီးရမလို့ပဲနေဆက်ဒေသမှာတကယ်ဒုက္ခရောက်နေတဲ့ဒုက္ခသည် ITP တွေနဲ့နောက်တစ်ခါကျွန်တော်တို့မြန်မာပြည်သူပြည်သားတွေကိုကူညီနိုင်မှုအတွက်လမ်းကြောင်းကပို့ပြီးတော့ပွင့်သွားပါတယ်အဲ့တော့အသိမှတ်ပြုမှုတွေလည်းမကဘဲနဲ့လက်တွေ့ကြသောအကူအညီတွေကျွန်တော်တို့ဖြစ်နိုင်တယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီလိုမျိုးလှုပ်ဆောင်လိုက်တဲ့အတွက်တကယ်တမ်းအမှန်တကယ်ဒုက္ခရောက်နေသောမြန်မာနိုင်ငံသူနိုင်ငံသားများကိုပုံမူထိရောက်ငြင်းဆန်စွာနဲ့ကျွန်တော်အကျိုးရှိစွာပို့ပြီးတော့အကောင့်ထည့်ဖို့နိုင်မှုလမ်းကြောင်းကိုဖောက်ပေးလိုက်တဲ့ဆိုတဲ့သဘောမျိုးဖြစ်ပါတယ်NUG အနေနဲ့ American ကတရားဝင်ရရှိမဲ့ငွေကြေးအထောက်ပံ့တွေအတွက်ပွင့်လင်းမြင်သာမှုရှိရှိသုံးစွဲမှာဖြစ်ကြောင်းလည်းဦးအောင်မျိုးမင်းက VOA ကိုပြောပါတယ်။တင်ပြပေးခဲ့တာပါခင်ဗျာ။အခုဆက်ပြီးတော့မွန်ရွာအချင်းထောင်တွင်ဆန္ဒပြသူတွေကိုစစ်ကောင်စီကအကြမ်းဖက်ဖြိုခွဲတဲ့တင်းကိုတင်ပြပေးခြင်းပါတယ်။မွန်ရွာအချင်းထောင်တွင်မှာဧပြီလ3ရက်တင်းငွေနေ့ညနေပိုင်းကဆန္ဒပြကြွေးကြော်စာနေကြားပြီးတဲ့နောက်စစ်ကောင်စီတပ်တွေရောက်လာကပစ်ခတ်ဖြိုခွဲတယ်လို့မွန်ရွာဒေသခံတွေကပြောပါတယ်။ဖြိုခွဲမှုအတွင်းတဦးသေဆုံးပြီး9ဦးဒဏ်ရာရတယ်လို့မုံရွာတပိတ်အဖွဲ့ဝင်တဦးကလည်း VOE ကိုပြောပါတယ်ဒီနေ့တနင်္လာနေ့မှာတော့မုံရွာအချင်းထောင်တွေကိုတရားရုံးဝန်ထမ်းတွေကိုပါဝင်ခွင့်ပိတ်ထားသလိုထောင်နှင်းတရားရုံးတွေမှာရုံးထုတ်စစ်ဆေးမှုတွေကိုပါရန်နာထားပါတယ်ဒီကြောင့်ပြည်ဆောင်ရန်ကုန်ကလာတဲ့တင်းကိုတော့မဆုမုံကပြောပြပေးမှာပါခင်ဗျာဧပြီလ3ရက်နေ့တနင်္ဂနွေနေ့ညနေပိုင်းကမုံရွာအချင်းထောင်တွေမှာဆန္ဒပြကြွေးကြော်သံတွေကြားခဲ့ရပြီးတဲ့နောက်မကြာခင်မှာပဲစစ်ကောင်စီတပ်တွေဝင်ရောက်လာပြီးပစ်ခတ်ဖြိုခွဲခဲ့တယ်လို့အချင်းအောင်နားမှာနေတဲ့ဒေသခံကြီးကပြောပါတယ်။ထောင်တွင်းမှာဒီလိုပြစ်ခတ်ဖြိုခွင်းတာကြောင့်တဦးသေဆုံးပြီးတော့၅ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့မုံရွာမြို့လူထုသပိတ်တိုက်ပွဲဥဆောင်ကော်မတီအဖွဲ့ဝင်ကိုခန့်ဝေဖြိုက VOA မြန်မာပိုင်းကိုအခုလိုပြောပြပါတယ်။ထောင်တွင်းကနေပြီးတော့ကျွန်တော်အခုချိန်ကြီးကြားတော့ကတော့ဒီအကြဆုံးကကျွန်တော်တယောက်ရှိရပါတော့။ထိခိုက်တာတော့ကျွန်တော်တို့ဟို၅ယောက်လောက်ရှိတယ်လို့တော့ကြားရတယ်ဗျာ။ဟုတ်ဒီကငါရောက်ရေချသုံးရေပေါ့တယောက်ကတော့ပြေးကြတယ်ဗျာဘာလို့ဆိုကျွန်တော်ဒီ8တယောက်ကကျွန်တော်တို့ဒီမုံငါရှင်ခွဲရုံပေါ့နော်အဲ8စီကအချက်လက်နဲ့ကျွန်တော်တို့ရတယ်ဗျာမုံငါချင်းမုံလေးကညနေ 4:45 မိနစ်လောက်9နိုင်ဝင်နေတော့မှာကျွန်တော်ဒီစက်အနိုင်ချင်းစနစ်ကျွကျော်ကျွကျော်တန်းပေါ့နော်ကျွန်တော်အပြင်ကနေကြရတာပေါ့နော်ဒီကနောက်တော့ဒီဒုတိယသူညီရလားညီရဲ့ညီရဲ့ရောအဲ့တန်းလေးကြရတာပေါ့ကြပြီးတော့မိနစ်ပိုင်းတော့မှာတော့ကျွန်တော်ဒီတနက်တန်ကျွန်တော်ဒီ3ချက်လောက်တော့ကြားရတယ်ဗျအဲ8ကြားပြီးတော့နောက်ပိုင်းဒီအချင်းတောင်လေးကိုဒီစစ်ကားကြီးနှစ်စီးရဲ့မိသက်ကားနှစ်စီးရဲ့ဒီကအင်ဒီကားနှစ်စီးရဲ့သူတို့ဝင်သွားတယ်ပေါ့နော်အဲ့ဝင်ပြီးနောက်ပိုင်းတော့ကျွန်တော်ဒီတနက်တန်ကအချက်3ထင်လောက်တော့ကြားရတယ်ဗျပြင်ပါအနေနဲ့လက်ရှိမှာလဲမုံရွာအချင်းတောင်ထဲမှာစစ်သားတွေနဲ့စောင့်ချက်ပြီးတော့လုံခြုံရေးတင်းကျပ်ထားပါတယ်အချင်းတောင်ဘဝင်းကျင်မှာလဲအရင်နေ့တွေကထက်ပိုပြီးတော့လုံခြုံရေးကိုအထူးတင်းကျပ်ထားတဲ့အခြေအနေဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်တနင်္ဂနွေနေ့တုန်းကထောင်ထဲမှာဆန္ဒပြလို့ပြစ်ခတ်ဖြိုခွင်းမှုတွေဖြစ်ခဲ့ပြီးဒီကနေ့တနင်္လာနေ့မှာတော့မုံရွာထောင်ထဲကအထူးတရားရုံးမှာရုံးထုတ်စစ်ဆေးမှုတွေကိုရန်နာလိုက်တယ်လို့တရားရေးဝန်ထမ်းတွေကိုလည်းအကျဉ်းထောင်ထဲကိုဝင်ခွင့်မပေးဘူးလို့ထောင်တွင်းတရားရုံးနဲ့နှိစက်သူတူက VOA ကိုပြောပြပါတယ်အခုဖြစ်တဲ့ကိစ္စတော့သူတို့တင်ထားတဲ့အရာတွေတရားရုံးမှာစတင်တာပဲကျွန်တော်တို့ဒီကိစ္စကတူတူဒီအတော့ဆက်သွယ်ရအောင်အမေတို့ကတော့ဒီနေ့မထိုင်ဘူးပေါ့ကြာဒီလိုလုံးလဲဒီသူ့ဘုန်းကြီးတဲ့ဆိုသူ့ဆုံးကုန်ပြတ်ပါလို့ရှိမှလည်းတူပါပဲဒီစင်းနေဒီရုံ
ုံမှာရတော့ခုစစ်စစ်မှုပိုင်းကတော့ရက်သွားတာပေါ့ဘယ်လိုဒီမှာပြေးမဝင်တော့ဒီလိုမုံရထောင်မှာတနင်္ဂနွေနေ့ကထောင်တွင်းကဆန္ဒပြကြွေးကြော်မှုတွေဘာကြောင့်လှုပ်ကြသလဲဆိုတာကိုတော့အသေးချာမသိရသေးပါဘူးဒါပေမဲ့အချင်းနောက်နယ်မှာနိုင်ငံရေးမှုနဲ့အချင်းကြနေတဲ့သူတွေကိုထောင်ခနာပိုင်းတွေကဖိနှိပ်ညှဉ်းပန်းမှုတွေလုပ်နေတာကြောင့်ဒါကိုမကျေနပ်လို့ဖြစ်နိုင်တယ်လို့မုံရလူမှုသပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်ကိုခန့်ဝေဖြိုးကပြောပါတယ်ဟာသူတို့ဒီမနေ့ကလှုပ်တဲ့ဘာကြောင့်ပြလဲဆိုတော့ကျွန်တော်တို့သေချာတော့မသိဘူးနော်ဒါပေမဲ့ကျွန်တော်တို့ဒီအရင်လာတွေကဆိုရင်တော့အဲထောင်တွင်းကရဲဘော်တွေကအကျဉ်းတို့စီကိုစာရေးပြီးတော့ဗောနော်စာတွေခဏခဏပို့လာတော့ကျုံရတယ်ဗောနော်အဲ့ဒါကဘာလဲဆိုတော့သူတို့ဒီထောင်ထဲမှာပြင်းပြင်းကြီးတွေကတော်တော်ကြီးကိုစိုးဝါနေရတယ်ဗောနော်အဲ့အဲ့လိုမျိုးတွေသူတို့ဒီမခံနိုင်လို့ဗောနော်အဲ့အဲ့လိုမျိုးစာတွေတော့ကျွန်တော်တို့စီတော့ရောက်တယ်ဗောနော်အဓိကချက်ကတော့သူတို့ကိုဒီထောင်ထဲကနေပြီးတော့တခါတည်းအဲ့သူတို့ဆွတ်ဆွတ်ခေါ်ထုတ်ပြီးတော့ရှိုင်းနေတာတွေညနောက်တစ်ခုကကျွန်တော်ဒီတော်လန်ကြီးပေါ်ဗောနော်သူတို့ညပညာတိုင်းမူးပြီးတော့အချင်းကြီးဌာနဝင်လန်းနေထောင်ပိုင်းတွေကအမှုပြီးတော့အငြင်းနဲ့ဆဲဆိုပြီးတော့ပြောနေရပါဒီစိတ်ပိုင်းဆိုင်ရာရအငြင်းဆဲတာကြီးပေါ့နော်အာတာမျိုးတွေလုံနေတဲ့အတူအတော့ကျွန်တော်ဒီထောင်မင်းရနေမှာကိုတော့တော့တင်းရထားတယ်ဗျာဟုတ်ဆရာနာတင်းပြီးတဲ့နောက်ပိုင်းအချင်းတော်ထဲမှာအချင်းသားတွေကိုညှဉ်းပန်းနှိပ်စက်တာလူခွေချိုးပေါက်ခံရမှုတွေနဲ့ပတ်သက်ပြီးအချင်းတော်နေအတွင်းလူသားချင်းစာနာထောက်ထားမှုကိစ္စတွေအတွက်နိုင်ငံတကာရဲ့ကူညီမှုတွေလိုအပ်နေပါတယ်လို့ကိုခန့်ဝေဖြိုးကပြောပါတယ်ဒါတို့ဒီစစ်ကောင်စီဘက်ကကျွန်တော်ရေရွယ်ချက်ရှိရှိနဲ့လုပ်နေတယ်လို့ကျွန်တော်မြင်တယ်ပေါ့နော်အဲ့ဒီလည်းကျွန်တော်တို့ကဒီနိုင်ငံတကာအဖွဲ့အစည်းတွေ ICRC တို့ကနေပြီးတော့ကျွန်တော်ဒီအချင်းတောင်တွေမှာလူသားချင်းစာနာထောက်ထားမှုအနေနဲ့ပေါ့သူတို့ဒီဝင်ရောက်ပြီးတော့စစ်ဆေးတဲ့အချင်းရောက်တယ်လို့တော့ကျွန်တော်တို့ကတော့မြင်နေပါတော့ဟုတ်မြန်မာနိုင်ငံရဲ့အချင်းတောင်တွေကို2019ခုနှစ် COVID-19 ကူးစက်မှုတွေစပြီးဖြစ်ပွားချိန်ကနေစလို့နိုင်ငံတကာကြက်ချင်နေအဖွဲ့ ICRC အဖွဲ့ကနေဝင်ရောက်လေ့လာခွင့်မရတော့ဘူးလို့ ICRC ရဲ့ညွှန်ကြားရေးမှူးချုပ် Robert Martini က AP သတင်းဌာနကိုပြောထားပါတယ်ဒါကြောင့် ICRC အနေနဲ့အချင်းတောင်နေတဲ့ကအခြေအနေတွေကိုလေ့လာခွင့်ပေးဖို့တောင်းဆိုနေပါတယ်။ကလေးမျိုးကအချင်းတောင်မှာလဲမတ်လ15ရက်နေ့ကထောင်ထဲမှာရုံရင်းဆန်ခတ်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဖြစ်ပွားမှုတွင်မှာတော့အချင်းသားနဲ့အချုပ်သားတွေကိုအချင်းတောင်ဝန်ထမ်းတွေကတနက်နဲ့ပြစ်ခတ်လို့ခုနှစ်ဦးသေဆုံးပြီးတချို့ထိခိုက်ဒဏ်ရာရခဲ့ပါတယ်ရှင်။မဆုမွန်တင်ပြပေးခဲ့တာပါခင်ဗျာ။အခုဆက်ပြီးတော့ကင်းပြင်းနဲ့အတွင်းကတိုက်ပွဲသတင်းကိုပြောပြပါအောင်မယ်။ကင်းပြင်းနဲ့ကော့ကရစ်မြဝတီအာရှလမ်းမကြီးပေါ်ကတော်တော်ရေတကွန်အနီးမှာစစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလွတ်မြောက်ရေး KNLA တပ်ပြည်သူ့ကာကွယ်ရေး PDF ဖူးပေါင်းတပ်ဖွဲ့တွေဒီကနေ့ဧပြီလ၄ရက်နေ့မှာတိုက်ပွဲဖြစ်ခဲ့ပါတယ်တိုက်ပွဲကြောင့်အာရှလမ်းပေါ်သွားနေတဲ့ကားတစ်ချို့မိလောင်ပျက်စီးခဲ့ပါတယ်ကော့ကရိတ်မြို့နယ်အတွင်းကကြေးရွာကိုလည်းစစ်ကောင်စီတပ်တွေကမနေ့ကနဲ့ဒီကနေ့လေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့ပါတယ်ဒီအကြောင်း VOA သတင်းတောက်မအေးအေးမှာကသတင်းပေးပို့ထားပါတယ်ခင်ဗျာကရင်ပြည်နယ်ထဲမှာစစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလွတ်မြောက်ရေး KNLA တပ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကြားဒီကနေ့လဲတိုက်ပွဲတွေဖြစ်နေပါတယ်။ကော့ကရိတ်မြောက်ဝတီအာရှကားလမ်းမကြီးမှာရှိတဲ့တောတော်ရေတံခွန်အနီးမှာဒီကနေ့တိုက်ပွဲဖြစ်ခဲ့တာမှာအာရှလမ်းပေါ်သွားနေတဲ့ကုန်ကားနှစ်စီးပါဝင်ကားလေးစီးမီးလောင်ပျက်စီးသွားခဲ့ပါတယ်။ညနေရောက်တဲ့အချိန်ထိတိုက်ပွဲတွေပြင်းထန်နေတဲ့အကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကခေါင်းဆောင်တဦးဖြစ်တဲ့ကိုစောမုံကပြောပြပါတယ်။ဒီအာရှလမ်းမှာပေါ့နော်ကောင်းမရည်ကောင်နားမှာလည်းဖြစ်တယ်ကွန်နက်ရှင်နားမှာလည်းဖြစ်တယ်ကွန်နက်အဝင်လမ်းလို့ခေါ်တာပေါ့နော်အဲ့ဒါဒီကဲစဲတုံကျန်းစိတ်ကြီးလမ်းအောင်ပေါ့အဲ့မှာတိုက်ပွဲဖြစ်တယ်ဟုတ်ကဲ့အော်ဒီနေ့တော့နည်းနည်းတိုက်ပွဲပြင်းထန်တယ်ခလကားတွေတော့မင်းအောင်လဲအဲသူတို့ကဒီကုန်နယ်ကားတွေလည်းအဆင်းလုံးလာလေကုန်နယ်လည်းဖြတ်တယ်ဗျာမသွားလဲဆိုရင်ရအောင်သွားတယ်ဟုတ်ကဲ့တော့ကားနဲ့ဟိုဆက်နေတာဟိုသူကအဲ့ရည်ကောင်ကြော်ရင်ဟုတ်ကဲ့လားအန်ရကင်းနေဆိုရည်ကောင်နားတော့အဆုပြုံပိတ်နေရတာဟိုကျန်တဲ့နေရာတွေကြတော့တောနဲ့တောဆက်နဲ့နည်းနည်းနှမ်းဝေးသွားတယ်တောင်းပြီးရတယ်ကျင်းပုံလည်းမရှိတော့ဘူးဆိုတော့သူကအဲ့လိုမျိုးအေးဘက်သွားရင်လွယ်ကူတယ်ဟိုဒီရေတကွန်ကြော်သွားပြီးရင်တော့အန်ရကင်းပြီဆိုတဲ့ပုံစံမျိုးဖြစ်တယ်အဲ့တော့ရေတကွန်အဝနာမှာသူကသူ့ပြုံပိတ်တယ်တိုက်ပွဲအဲ့မှာဖြစ်တော့ထိခိုက်တယ်ဖြစ်ကုန်တာပေါ့မတ်လ12ရက်နေ့ကတကြိမ်မတ်လ28ရက်နေ့နဲ့29ရက်နေ့တွေမှာလည်းအဲ့ဒီလမ်းမတွေပေါ်မှာကုန်ကားတွေပြစ်ခတ်ခံခဲ့ရပါတယ်ပြစ်ခတ်မှုတွေကြောင့်လူသေဆုံးမှုတွေလည်းရှိခဲ့ပါတယ်အာရှလမ်းမရဲ့ကော့ကရိတ်မြဝတီလမ်းတစ်လျှောက်နဲ့မြဝတီဝလီလမ်းတစ်လျှောက်ကိုခီးတဲ့တင်ရင်းနေရောကုန်တင်ကားတွေပါသွားလာခြင်းမပြုဖို့KNU ကမတ်လ26ရက်နေ့ကစာထုတ်ပြီးအသိပေးခဲ့ပါတယ်အဲ့ဒီနေရာတွေဘက်မှာစစ်ကောင်စီဘက်ကလည်းတက်ဆွဲနေရယူထားပါတယ်။ဒါပေမဲ့စားဝတ်နေရေးအတွက်လုတ်ကင်စားတော့ဖို့သွာလာနေကြတဲ့ကုန်တွေကတော့တိုက်ပွဲတွေဖြစ်နေတဲ့ကြားကပဲအရေးစွန်ပြီးနေ့စဉ်သွာလာနေကြတယ်လို့လည်းဒေသခံတဦးကပြောပြပါတယ်။လုတ်ရင်တော့ပုံကတော့မလုတ်လို့ရှိနေအမပိတ်နေနေရအောင်။အဲ့လိုဖြစ်။ဆက်လက်အရေးစွန်ပြီးသွာနေကြတယ်။နေ့တိုင်းသွာနေကြတယ်မှာ
စစ်ကောင်စီတပ်တွေနဲ့PNU တို့နှစ်ဖက်တိုက်ပွဲတွေပြင်းထန်နေတာသတင်းပတ်နဲ့ချီရှိနေပါပြီတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေလုပ်နေတာမှာမနေ့ကအေဘီလာ၃ရက်နေ့ညနဲ့ဒီနေ့၄ရက်နေ့တွေမှာလဲကော့ဂရိတ်မြို့နယ်တွေကကြိတ်ဝါဘက်ကိုစစ်တပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့လဲကိုစောမောင်ကပြောပြပါတယ် လေကြောင်းနဲ့တိုက်ခိုက်မှုတွေနဲ့ပတ်သက်လို့ထိခိုက်ပျက်စီးတာတွေကိုတော့မသိရသေးပါဘူး။ဒါပေမဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ကြေးရွာအပါဝင်အနီးနားကကြေးရွာတွေကရွာလုံးကျွတ်ထွက်ပြေးနေရတယ်လို့လည်းဒေသခံတွေကပြောကြပါဗျ။မအေးမှာတင်ပြပေးခဲ့တာပါခင်ဗျာ။အခုဆက်ပြီးတော့ NCA အပြည့်ရစာချုပ်လက်မှတ်ထိုးထားတဲ့အဖွဲ့တွေငငယ်အကြက်တဲဖြည့်ရှင်းဖို့စူးစမ်းနေတဲ့တဲ့တင်ကိုတင
တိုင်းရင်းသားအဖွဲ့တွေကအားလုံးပါဝင်တဲ့ဆွေးနွေးပွဲဖြစ်ပေါ်အောင်ဆောင်ရွက်ဖို့ကိုတနင်္လာချဆောင်ရွက်မယ်လို့ထိတိညီလာကအပြည်မှာပြောကြားခဲ့ပေမဲ့လက်တွေ့မှာလွယ်နိုင်မှာမလားရန်ကုန်ကလာတဲ့ဒီသတင်းကိုတော့ကိုကြီးညာကပြောပြမှာပါခင်ဗျာတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရဆဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကိုင်အဖွဲ့တွေရဲ့စစ်ဒုထအကြိမ်ထိပ်သီးခေါင်းဆောင်များညီလာခံဒုတိယပိုင်းကိုထိုင်းနိုင်ငံချင်းမိုင်မြို့မှာမတ်လ29ရက်နေ့ကနေဧပြီလ3ရက်နေ့ထိကျင်းပခဲ့တာပါဒီညီလာခံပြီးဧပြီလ4ရက်နေ့မှာအွန်လိုင်းကနေသတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ် NCA လက်မှတ်ထိုးအဖွဲ့တွေရဲ့ငင်းညာရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSC ကချမှတ်ထားတဲ့နိုင်ငံရေးညီမှန်းချက်တွေကိုလမ်းပြမြေပုံအဖြစ်အဆိုပြုချမှတ်ခဲ့တဲ့အကြောင်းပြောရေးဆိုခွင့်ရှိသူရဲဘော်မျိုးဝင်းကသတင်းစာရှင်းလင်းပွဲမှာအခုလိုပြောပါဗျာ။ဒီအဆိုပြုချက်ရှင်းချက်မှာတော့ဒီစေဥပဒေနဲ့ပြင်ပမယ်နိုင်ငံတကာပေါ်ရှိတယ်လို့ပြင်ပမယ်။အားလုံးလည်းခံနိုင်တယ်။အားလုံးပါဝင်တယ်။နိုင်ငံဆွေးနွေးမှုတစ်ခုကျွန်တော်ပေါ်ဆောင်တယ်အခုတည်းကျွန်တော်ဥပဒေကြိုးပမ်းသွားမယ်။ပြီးတော့မှအားလုံးလည်းခံနိုင်တယ်။ဒီပြောရေးစီစဉ်တစ်ခုကျွန်တော်ပေါ်ထုတ်မယ်။အဲ့ဒါပြီးတော့မှအားလုံးမြင်နိုင်ပြီးတော့မှကျွန်တော်လိုအပ်တဲ့ဒီပေါ်စဖို့ချက်ကိုလေ့ဆရာတွေကျွန်တော်ပေါ်ထုတ်မယ်။စစ်စစ်တလို့ပေါ်ဆောင်ပြီးပြီဆိုတော့ကျွန်တော်မြန်မာထားတဲ့ Federal Democracy ပြီးတော့ဒီလိုဒီပေါ်နဲ့ကိုတော့ဥတည်ပြီးတော့ဒီစစ်စစ်ချမ်းသာပေါ်နဲ့ပေါ်တော့ပြည်စံထမ်းသာရှိပါတယ်လို့အဆိုပြုထားတဲ့နိုင်ငံရေးလမ်းပြမြေပုံရှစ်ချက်ကိုတွေးတင့်တွေးထိုက်တဲ့သူတွေနဲ့ဆွေးနွေးပြီးမှအသေးစိတ်ထုတ်ပြန်မယ်လို့လည်းပြောပါတယ်သူတို့ပြောတဲ့နိုင်ငံရေးဆွေးနွေးပွဲမှာတော့ NCA မှာပါဝင်လက်မှတ်မရေးထိုးသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနိုင်ငံရေးပါတီတွေအရက်ဖက်အဖွဲ့အစည်းတွေအပါအဝင်SAC ခေါ်စစ်ကောင်စီနဲ့ NUG ခေါ်အမျိုးသားညီညွတ်ရေးအစိုးရစတဲ့အဖွဲ့အစည်းတွေပါဝင်မှာဖြစ်ကြောင်းလည်းပြောပါရယ်မတ်လကကျင်းပခဲ့တဲ့တက်မတော်နေအခမ်းအနားမှာစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကအကြမ်းဖက်အဖွဲ့တွေအဖြစ်ကြေညာထားတဲ့ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF အဖွဲ့တွေကိုအမြင့်ပြတ်ချိန်မုံသွားမယ်လို့ပြောဆိုထားပါရယ်ဒီအခြေအနေမှာအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲဖြစ်နိုင်ပါမလားဆိုတဲ့မေးခွန်းတွေအပေါ်မှာတော့နောက်ထပ်ပြောရေးဆိုခွင့်ရှိသူတဦးဖြစ်တဲ့ဒေါ်စောမြရာဇာလင်းကအခုလိုတုံ့ပြန်ပါတယ်။အခုပေါ့ထိုက်ထိုက်တွေးနေကြတဲ့အဖွဲ့အစည်းကြီးနဲ့ပို့ပေါ့နော် SAC နဲ့ NUG ဖြစ်ပါမလားဆိုအရှင်တော့လိုလိမ့်မယ်လို့ကျွန်မအနေနဲ့ထင်ပါတယ်။ဒါပေမဲ့နောင်တော့တရှင်ရှင်မှာမဖြစ်လာနိုင်ဘူးဆိုတာကျွန်တော်တို့မပြောနိုင်ဘူး။ကျွန်မတို့ကတွန်းရပါမယ်။ကျွန်မတို့ဝန်နဲ့အားနဲ့မမျှတာတွေကိုဆိုလို့ရှိရင်နိုင်ငံတကာပါဝင်ပြီးတော့မှကျွန်တော်တို့တွန်းရမှာဖြစ်ပါတယ်။ Federal ဆိုတဲ့စကားရက်ကိုမြန်မာစစ်တပ်ဘက်ကလက်မခံတာရှိခဲ့ပေမဲ့အခုချိန်မှာတော့ Federal ပြည်ထောင်စုတိဆောက်ရေးကိုအားလုံးကလက်ခံလာနေပြီဆိုတာကိုသူကဥပမာပေးပြီးပြောပါတယ်။တစ်ဖက်မှာတော့ NUG အမျိုးသားညီညွတ်ရေးအစိုးရဘက်ကလည်းတွဲဆောင်ဆွေးနွေးရေးကိုလက်ခံထားတာမရှိပါဘူး။နိုင်ငံရေးလေးလာသုံးသပ်သူဦးတန်းစိုးနိုင်ကတော့ NUG ပါဝင်နိုင်ရေးအတွက်ဆိုရင်တောင်းဆိုချက်3ချက်ရှိနိုင်ကြောင်းနဲ့ဒါကိုစစ်ကောင်စီကမလိုက်လျောရင်ဆွေးနွေးပွဲဖြစ်လာနိုင်မှာမဟုတ်ကြောင်းသုံးသပ်ထားပါတယ်။လက်ခံမဲ့အလားအလာကတော့တစ်ချက်ကတပ်ဖက်နှိကုံမှုတွေရဆိုင်ပြဖို့အားလုံးပါဝင်မှုဆိုတဲ့အထက်မှာ NUG တို့သို့တော်ကိုဇာတိပေါင်းပြီးတော့တပ်ဖက်အဖွဲ့အစည်းဖြစ်သတ်မှတ်ထားတဲ့ယူသိမ်းမှုနောက်တပြက်ကတော့ဒေါ်ဆန်းစုကြည်အပါအဝင်အဆုံးပြတ်ပေးနိုင်တဲ့ရွေးချယ်တင်မြှောက်ခံထားတဲ့ကိုယ်စားလှယ်တွေဖန်တီးထားမှုကနေပြီးတော့လွှတ်ပေးဖို့ဆိုတဲ့အချက်၃ချက်တောင်းဆိုပါလိမ့်မယ်။အဲဒီတောင်းဆိုချက်ပေါ်မှာစဉ်းစားပေးနိုင်မှသာလျှင်ခုနကပြောတဲ့အချင်းကြီးရောက်ရှိပါNCA လက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကိုင်အဖွဲ့တွေရဲ့ထိပ်သီးညီလာခံအတွင်းမှာလမ်းပြမြေပုံရှစ်ချက်ကိုအကောင့်ထဲဖော်နိုင်ရေးအတွက်ငင်းညာရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကိုပြန်လည်ဖွဲ့စည်းခဲ့သလိုဦးဆောင်မှုကော်မတီခေါင်းဆောင်မှုအသစ်တွေနဲ့ဖွဲ့စည်းခဲ့ပါတယ်။လက်ရှိကျင်းပပြီးစီးခဲ့တဲ့ထိပ်သီးညီလာခံမှာကရင်မျိုးသားအစည်းအရုံး KNU နဲ့ချင်းမျိုးသားတပ်ဦး CNF တို့ကလည်းကိုယ်စားလှယ်ပါဝင်တက်ရောက်ခဲ့တာမရှိသလို
PBS ကိုပြန်လည်ဖွဲ့စည်းရမှာလဲရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS ကလက်တလော့ကိုယ်စားလှယ်အမိပေးပို့တာမရှိခဲ့ပါဘူးခင်ဗျာကိုငင်းညာတင်ပြပေးခဲ့တာပါခင်ဗျာမကြခင်မှာအပတ်စဉ်ခဏတွေကိုဆက်လက်ထုတ်လွှင့်ပေးသွားပါမယ်သတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခင်ဗျာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ဖျားလေးနဲ့တစ်ချက်တောက်ရုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇာတ်လမ်းတွေ one click ခလုတ်တစ်ချက်နှိမ့်ရုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါတရာရှင်တို့ခုနားဆင်နေကြတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့တနင်္လာနေ့ညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်ခင်ဗျာဒီစီစဉ်တွေကို line meter 3158တို့အပြင် line meter 190တို့ကနေလည်းထုတ်လွှင့်ပေးနေတာပါအခုဆက်ပြီးတင်ဆက်ပေးမယ့်ဒုတိယပိုင်းညရွက်အစီအစဉ်မှာတော့သတင်းတော်မတ်စုစီးပွားရေးကဏ္ဍ blogger တွေပြောသမျှအစီအစဉ်နဲ့တက်တန့်အောင်သတင်းလွှာတို့ကိုတင်ဆက်ပေးသွားမှာပါပထမအဦးဆုံးတော့သတင်းတော်မတ်စုအစီအစဉ်နဲ့စပါမယ်ခင်ဗျာမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကအကြမ်းဖက်အဖွဲ့တွေနဲ့သူတို့ကိုထောက်ပံ့နေသူတွေကိုအမြင့်ပြချေမုံသွားမယ်လို့တမတော်နဲ့စေးပြအခမ်းအနားမှာပြောဆိုသွားခဲ့ပါတယ်။ပြည်တွင်းမှာတော့စစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေအကြားကစီးရေးပဋိပက္ခတွေကြောင့်ဒေသခံတွေဒုက္ခရောက်နေကြရပါတယ်။ဒီအကြောင်းရန်ကုန်ကလာတဲ့သတင်းတောင်မတ်စုကိုကိုသားညိုကပြောပြပေးပါမယ်ခင်ဗျာ။ဒီမှာစစ်ကောင်စီအနေနဲ့တိုင်းဒေသလက်နက်ကင်တွေနဲ့ညီနေလူငန်းစင်တွေဆက်လုပ်သွားမှာဖြစ်ပေမဲ့လို့အကြမ်းဖက်အဖွဲ့ကြီးညာထားသူတွေနဲ့သူတို့ကိုထောက်ခံသူတွေကိုတော့အမြင့်ဖြတ်ချေမိုးသွားမယ်လို့မြန်မာစစ်တပ်ကြီးကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတပ်မတော်နေ့အခမ်းအနားမှာပြောပါရတယ်။ဒါပေမဲ့လည်းလက်ရှိစီးပြပခတွေကတော့အကြမ်းဖက်အဖွဲ့ဖြစ်ကြီးညာခံထားတဲ့ပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီကြားမှာဖြစ်နေတာပါ။ဒီစစ်ပွဲတွေကြောင့်ပဲဒေသခံတွေအိုးအိမ်ဆုံးခွာရတာနဲ့လူသားဆန္ဒကူညီမှုအကျပ်တဲတွေပါကြုံတွေ့နေရပါတယ်။ဒီကြောင်းတွေကိုဒိန်းတော်မှတ်စုဖြစ်တဲ့ရန်ကုန်ကနေရေးသားပေးပို့ပါရတယ်။ကျွန်တော်တားညွဦးဖတ်ပြပါပါ။အကြမ်းဖက်အဖွဲ့တွေနဲ့သူတို့ကထောက်ခံပံ့ပိုးနေသူတွေကိုအမြင့်ဖြတ်ချေမိုးသွားမယ်လို့မြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနေပြည်တော်မှာပြီးခဲ့တဲ့တနင်္ဂနွေနေ့ကလုပ်တဲ့89နှစ်မြောက်တပ်မတော်နေ့အစည်းအပြအခမ်းအနားမှာပြောပါရတယ်။မြန်မာစစ်တပ်အနေနဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ညီညာရေးလုပ်ငန်းစဉ်တွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပေမဲ့လို့အကြမ်းဖက်အဖွဲ့တွေနဲ့တော့ဆွေးနွေးစရာအကြောင်းမရှိဘူးလို့ပြောပါရတယ်။တချိန်တည်းမှာလည်းပဲဒီပြည်ရင်းပြည်ပအဖွဲ့အစည်းတချို့ကတပ်တွင်းဖြုတ်ခွဲမှုတွေလုပ်နေတာကြောင့်တပ်တွင်းစီးလုံးညီညွတ်မှုကလည်းအရေးကြီးတယ်လို့မြန်မာစစ်ကောင်းဆောင်ကအဲ့ဒီမိကုန်းထဲမှာထည့်သွင်းပြောသွားပါတယ်မြန်မာနိုင်ငံမှာမနှစ်ကဆရာနာသိမ်းပြီးတဲ့နောက်ပိုင်းကန့်ကွက်ဆန္ဒပြမှုတွေကိုစစ်တပ်ကကြမ်းဖက်ပစ်ခတ်နှိမ်နင်းတဲ့အတွက်အဲ့ဒီနောက်ပိုင်းမှာဒေသအလိုက်လက်နက်ဆွဲကင်ပုံကန့်မှုတွေဖြစ်ခဲ့ပါတယ်ဒီနောက်ပိုင်းဖွဲ့စည်းခဲ့တဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်တွေကိုမြန်မာစစ်တပ်ကနေပြီးတော့ကြမ်းဖက်အဖွဲ့အစည်းတွေဖြစ်နေတသမှတ်ကြီးညာထားပါတယ်မြန်မာနိုင်ငံကြီးပြဿနာပြည်လဲစေဖို့ဆိုလို့ရှိရင်အဲ့ဒီအဖွဲ့အစည်းတွေနဲ့ပါဆွေးနွေးဖြည့်ရှင်ဖို့ပြည်တွင်းပြည်ပပြောဆိုမှုတွေရှိနေတဲ့အချိန်မှာပဲမြန်မာစစ်ကောင်စီအကြီးအကဲကဒီအဖွဲ့တွေနဲ့တော့စိတ်ဆက်စရာမရှိဘူးလို့ရည်ရည်ပြပြချလိုက်တာပါဒါပေမဲ့လည်းမြန်မာနိုင်ငံမှာလက်ရှိကြုံနေရတဲ့စီးပရိပခါတွေနဲ့နိုင်ငံကြီးတင်မာမှုတွေကတော့ NUG PDF တွေနဲ့မြန်မာစစ်ကောင်စီကြားမှာဖြစ်နေတာပါစစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေကြားတိုက်ပွဲတွေရှိနေတဲ့စကိုင်းတိုင်းရင်းမပင်မြို့နယ်မှာစစ်ကောင်စီတပ်တွေတရွာဝင်တရွာထွက်နေမည်ရှင်းလင်းမှုတွေခက်ဆိတ်ဆိတ်လှုပ်လာတယ်လို့ဒေသခံတွေကပြောပါတယ်ကျေးရွာတရွာဝင်တရွာထွက်နေမည်ရှင်းလင်းစစ်ဆင်တာတွေဖမ်းဆီးတာတွေမိရှူတာတွေဖြစ်နေတာကြောင့်အိုးအိမ်ပြစ်ပြီးတော့ထွက်ပြေးနေရတဲ့ဒေသခံတွေတနည်းတနည်းပုံများလာတယ်လို့ထွက်ပြေးနေသူတွေကိုအကူအညီပေးနေသူတွေကပြောပါတယ်အဲ့ဒီဒေသတွေဘက်မှာအခုချိန်ကကောက်ပဲတိနှံတွေရေသိမ်းချိန်ဖြစ်ပေမဲ့လုံခြုံရေးမလုပ်ကင်နိုင်မဲနဲ့စစ်ကောင်စီတပ်ရဲ့စစ်ဆင်ရေးကြောင့်ပြေးလွှာပုန်းရှောင်နေရတယ်လို့စစ်ရှောင်ကူညီနေသူတွေကပြောပါတယ်စစ်ကြောင်းတွေကတော့တိုးလာတယ်ပြောမှာပေါ့။ဘာလို့ဆိုတော့သူတို့စစ်ကြောင်းထူလာတာများလာတယ်။များလာတယ်ဒီများတဲ့ရွာတွေအကြီးရတယ်ဗျာ။စစ်ကြောင်းထူကြရွာတွေက3-5ရက်လောက်ပြီးမှပဲရွာတွေပြန်ကတ်တယ်လို့ရှိပါတယ်။ဒီလိုက်ပြန်လာလိုက်ဒီလိုရှိနေတယ်။အခုကျွန်တော်တို့ဒီနယ်ဒိန်းတွေဖြစ်နေတယ်။ဒီနယ်လည်းကောင်းကောင်းမသိရတယ်လေ။ဒီနယ်လေးဒိန်းမှကျန်လာအဲစစ်ကြောင်းထူကြတာလည်းစစ်ကြောင်းထူလာပြီးလိုက်ရပြန်တော့အခုကျွန်တော်ပြဲလို့ဒီကြားလို့ထချင်ပြနေတယ်။အဲမှာတော်ပြီးတကယ်တော့အလားတူရှိပါတယ်ဗျာ။စစ်ကောင်စီတပ်တွေနေမည်ရှင်းလင်းရေးလုပ်နေတဲ့တပင်းရင်းမြို့နယ်ထဲမှာလည်းအင်တာနက်ဆက်သွယ်မှုတွေပြတ်တောက်နေလို့ပြည်တွင်းဒုက္ခသည်တွေကအရင်ကထက်ပိုပြီးတော့ခက်ကြုံနေရပါတယ်။စကိုင်းတိုင်းမင်းကင်းမြို့နယ်မုံရွာယာကြီးကလေးဝကလန်ပီကတောင်ရင်းချောင်ဒေသမှာမတ်လ18ရက်နေ့ကလေးကစစ်ကောင်စီတပ်တွေနေမည်ရှင်းလင်းပြီးတော့တောင်ရင်းချောင်ဒေသတွေကကြော်ရွာမှာတပ်ဆွဲထားပါတယ်။ကြော်ရွာနဲ့ဆက်နေတဲ့ရွာပေါင်း15ရွာလောက်ကပြည်သူတွေဘေးလွတ်ရာကိုထွက်ပြေးနေရပြီးတော့စစ်စုပေါင်းရွာသား4000လောက်အိုးအိမ်ဆုံးခွာထွက်ပြေးနေရတာ
ဆဲကျော်လာပြီဖြစ်တဲ့အတွက်စားရေးနေရေးခက်ခဲနေကြတယ်လို့ဒေသခံတူကပြောပါတယ်။ဒါကပဲသူစားရေးတောက်တာလည်းခက်ခဲနေဖြစ်နေကြနေရ။အဲသူတို့ရှိသမျှစံတီသားလေးတွေကလည်းအိမ်မှာရှိရောက်တာတွေကဒီစစ်တပ်ကယူသွားပြီဆိုတော့ဒီအိမ်နဲ့စံတီလည်းမရဘူး။ကပ်ပြန်လည်းအိမ်မှာစားရမရှိဘူး။ညပေးတာလေးနဲ့စားနေကြတာ။အကုန်လုံးကိုစားရေးတောက်တာခက်ခဲကြကြ။၄000ကျော်လူကြီးနဲ့ဆိုရင်၄000ကျော်လောက်ရှိတယ်ဗျ။စားဝဲနေအချင်းပြောင်းဟာတော့ဟိုတော်ထဲမှာလာပြီးလူကြမ်းသေးတဲ့ဒီလေးတွေရဲ့ဥစ္စာနဲ့ပဲစားတော့အဲ့လိုမျိုးကြတာကြ။ညအဖေမိုးတွေကကြတော့မိုးကမလုံးအဲ့ဒါတညာလုံးပဲလင်းပြောင်းအဲ့ဒါမိုက်ဖဲနဲ့ငုတ်တုတ်ကလေးထိုင်းနေကြတာ။ PDF ပြည်သူ့ကော်မတီတပ်တွေနဲ့စစ်ကောင်စီကြားစီးပရိခါတွေမှာတန်းသားလက်နက်ကင်တချို့လည်းပေါင်းပတ်သက်လာပါတယ်။စစ်ကောင်စီဘက်ကညီငယ်စကားပြောနေပေမဲ့အခုလိုစစ်စင်နှိမ်နှင်းမှုတွေကြောင့်ဒုလူပေါ်မှာထိခိုက်တာတွေကိုတော့လက်မခံနိုင်ဘူးလို့ KNU ပြောခွင့်ရဖဒိုစောတော်နီကပြောပါတယ်။အော်လက်ရှိကာလမှာတော့စစ်ကောင်စီကနေပြီးတော့ဘောနော်တစ်ဖက်ကနေအပြစ်ခတ်ရစီတွေမုံမောင်ပြောပြီးတော့တစ်ဖက်ကနေပြောဒီလိုမျိုးအကြီးကျယ်စစ်ဆင်တာတွေနော်ပြည်သူလူထုအပေါ်မှာရန်ကားပြီးတော့ဒီခါတည်းတတ်ရဖြတ်တယ်အခုလည်းဒီမဆုံးဘူးအဲအဲ့ဒီကနေပြီးတော့ဟိုဘယ်လိုပြောရမလဲစစ်ဆင်ရင်တောင်မှလုံးဝစစ်ဆင်ရင်လည်းလုံးဝပတ်သက်တဲ့ဥစားဘောနော်အရသာပြမသက်သက်ဘူးလို့ပြစ်ခတ်နေတာလဲကုရက်ထီကမရသေးဘူးအဲ့ဒါတွေကတော့ကျွန်တော်တို့ကဘယ်လိုမှလက်ခံလို့မရဘူးလေဒါတွေကကျွန်တော်တို့ပြောသားရက်တီပြီးတော့ဆန့်ကျင်တိုက်ရက်သွားမှာဖြစ်တယ်ဘယ်လိုပဲဖြစ်ဒီအခက်အခဲကာလမှာတော့ဟုတ်ကျွန်တော်တို့ကတော့ဒီလူတူတံပဲတသားရက်တည်ပြီးတော့ဒီဆောင်းတိုင်အောင်ကျွန်တော်ခီးကိုဆက်သွားမယ်ဆိုတော့ကျွန်တော်ဒါပဲပြောချင်ပါတယ်စစ်ကောက်စီဘက်ကညီငယ်ဖော်ဆောင်မှုတွေဟာတန်းသားလက်နက်ကင်တွေနဲ့ပဲအဓိကလှုပ်ဆောင်နေတာမဟုတ်လို့2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပေါ်လာတဲ့မြို့သားညီညွတ်ရေးအစိုးရ NUG နဲ့ပြည်သူ့ကော်မတီတပ်ဖွဲ့ PDF 2နဲ့ပါညီငယ်ဆွေးနွေးနိုင်တော့မှမြန်မာနိုင်ငံရဲ့ပြဿနာတွေပြည်လည်နိုင်မယ်လို့ထောက်ပြမှုတွေရှိနေပါတယ်တစ်ချိန်တည်းမှာတော့မြန်မာနိုင်ငံတွင်းနိုင်ငံရေးပြဿနာတွေဖြစ်ရှိရေးအတွက် NCA အပြည့်အစုံကိုလက်မှတ်ထိုးထားတဲ့တန်းသားလက်နက်ကင်စစ်ဘွဲ့ထိုင်းနိုင်ငံမှာဆွေးနွေးနေကြပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းတွေကတန်းသားလက်နက်ကင်စစ်ဘွဲ့က NCA လုပ်ငန်းစဉ်တွေကိုရပ်တန့်ထားတာပါSCA စာချုပ်လက်မှတ်ထိုးဖွဲ့တွေကတော့အာဏာသိမ်းပြီးတဲ့နောက်ဖမ်းဆီးထားတဲ့နိုင်ငံရေးကောင်းဆောင်တွေအပါအဝင်ပုဂ္ဂိုလ်အလုံးကိုလွှတ်ပြီးပြီးတော့ဆွေးနွေးအဖြေရှာကြဖို့တက်ဆိုင်သူတွေအလုံးပါဝင်ဖို့ဆိုတဲ့အချက်တွေကိုတောင်းဆိုနေပါတယ်။အခုသူတို့လုပ်နေတဲ့ဆွေးနွေးပွဲကနေပြီးတော့နိုင်ငံရေးလုပ်ငန်းစဉ်တရက်ဒါမှမဟုတ်နိုင်ငံရေးလမ်းပြမြေပုံတရက်ကိုချမှတ်နိုင်ဖို့ရည်ရွယ်တဲ့အကြောင်း SCA လက်မှတ်ထိုးဖွဲ့တွေရဲ့ညီငယ်လုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPST ပြောရေးဆိုခွင့်ရှိသူရဲဝမျိုးဝင်းကပြောပါတယ်ဒီလက်ရှိနိုင်ငံရေးချင်းနေအောက်မှာရေချမ်းလုံငန်းစီကောင်တာဖော်မှုကျွန်တော်ရန်နှားတဲ့ချင်းနေအောက်မှာကျွန်တော်နိုင်ငံရေးတသက်နိုင်ငံရေးနဲ့ဖြစ်ချနိုင်မှုတို့ PPSC နေတဲ့ကျွန်တော်နိုင်ငံရေးမှတ်ချက်9ရက်ကိုချမှတ်ခဲ့တာပေါ့နော်အဲနိုင်ငံရေးမှတ်ချက်ချမှတ်နိုင်မှုတို့တော့လက်ရှိနိုင်ငံရေးတက်ဖြစ်ရှင်းဖို့တော့ဆိုရင်နိုင်ငံရေးစီစဉ်တဲ့ခုကျွန်တော်ဖော်ထုတ်နိုင်မှုတော့ကျွန်တော်တွေ့မှာညှိနှိုင်းတာကြာပြီပေါ့နော်အဲစီစဉ်ကုတဲ့စာမေးမတင်ပြီးရဒီချက်ယူနိုင်မှုတော့ကျွန်တော်ပြသပါမယ်ဒါတစ်ချက်ပေါ့နော်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းမှုယုံအူချာရဲ့မတ်လ22ရက်နေ့ကထုတ်ပြန်ကြရောစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းအကြမ်းဖက်မှုတွေကြောင့်မြန်မာနိုင်ငံတစ်ဖက်လုံးမှာထွက်ပြေးနေရသူ9သိန်းကျော်ရှိပြီးတော့ချင်းပြည်နယ်စကိုင်းတိုင်းနဲ့မကွေးတိုင်းတွေမှာနေရွှန့်ခွာထွက်ပြေးသူ2သိန်း9000ကျော်ရှိတယ်လို့ထုတ်ပြန်ပါတယ်စစ်ကောင်စီနဲ့ KND ဒေသခံကာကွယ်ရေးတပ်တွေကြားတိုက်ပွဲအခြေအနေတွေကြောင့်ကယားပြည်နယ်လွိုင်ကော်မြို့ကနေပြီးတော့စီဆိုင်ဘက်ကိုထွက်ပြေးခိုလုံနေရတဲ့ဒုက္ခသည် 8000 ကျော်မှလည်းစနေအခါပြတ်လက်တဲ့အခြေအနေဖြင့်ရရှာပမှုပြဿနာကိုပါရင်ဆိုင်နေကြပါတယ်မြန်မာစစ်ကောင်စီအနေနဲ့အကြမ်းဖက်မှုတွေကိုရပ်ပြီးတော့ဒီမိုကရေစီအလန်းကြောင်းပေါ်ပြန်လဲဖော်ဆောင်ဖို့အမေရိကန်ပါဝင်နိုင်ငံပေါင်း20ကျော်ကလည်းဒီပြီးခဲ့တဲ့တက်မတော်နေ့မှာပဲတိုက်တွန်းတောင်းဆိုပါတယ်လွန်ခဲ့တဲ့နှစ်ဒီရက်မှာပဲအနည်းဆုံးလူပေါင်း100ကိုစစ်တပ်ကတပ်ဖြတ်ခဲ့တယ်လို့ကြေညာချက်မှာပြောထားပါတယ်ခုလိုအကြမ်းဖက်မှုတွေပြုလုပ်နိုင်အောင်လို့မြန်မာစစ်တပ်ကတချို့နိုင်ငံတွေကလက်နက်တွေရောင်းချခဲ့ကြတယ်လို့သူတို့ရဲ့ကြေညာချက်မှာဆိုပါတယ်ကုလသမဂ္ဂအထူးညီလာခံရဲ့ဆုံးဖြတ်ချက်နဲ့ညီမြန်မာစစ်တပ်ကိုလက်နက်ပစ္စည်းတွေမရောင်းချဘူး။နှိပညာဆိုင်ရာအကူအညီတွေမပေးချဘူးလေ။ဒီကြေညာချက်ထဲမှာတောင်းဆိုထားပါလေ။အခုလိုမျိုးစစ်ကောင်စီဘက်ကကြေညာထားတဲ့အကြမ်းဖက်ဖွဲ့တွေနဲ့ဆွေးနွေးစရာအကြောင်းရှိဘူးလို့မြန်မာစစ်တပ်အကြီးအကဲကပြောဆိုလိုက်တာကြောင့်စစ်ကောင်စီကပဲပြောနေတဲ့ညီနေလုံငန်းစင်နဲ့တကယ့်ညီငယ်အခြေအနေတွေမြန်မာနိုင်ငံမှာလက်တွေ့ဖြစ်လာပါမလားသုံးသပ်ဝေဖန်တာကိုဒီသတင်းပတ်ရဲ့သတင်းဆောင်မှတ်စုဖြစ်နေတင်ဆက်လိုက်ပါရခင်ဗျာ။ကျွန်တော်တားညူပါ ကတည်းကတင်ပြပေးခဲ့တာပါခင်ဗျာခုဆက်ပြီးတော့အပတ်စဉ်စီးပွားရေးကဏ္ဍကိုတင်ပြပေးပါဦးမယ်ရုရှားဥဆောင်တဲ့ဥရောပအာရှစီးပွားရေးတမက EAEU ကမြန်မာနဲ့စီးပွားရေးပူးပေါင်းဆောင်ရွက်ဖို့ညှိနှိုင်းနေတာမှာမြန်မာဘက်ကတော့မြန်မာနိုင်ငံအတွင်းရင်းနှီးမြှုပ်နှံရေးဓာတ်မြေဩဇာအပါအဝင်လေယာဉ်သုံးပစ္စည်းတွေဝယ်ယူခွင့်ပို့ကုန်ထပ်တိုးတင်ပို့နိုင်ရေးတို့ကိုလွှလာနေပါတယ်။လက်ရှိမှာတော့ EAEU နဲ့မြန်မာအကြားစီးပွားရေးပူးပေါင်းဆောင်ရွက်မှုတိတ်မရှိသေးပါဘူး။အနာဂတ်အလားအလာဘယ်လိုရှိနိုင်ပါသလဲဆိုတာကိုဒီသတင်းပတ်စီးပွားရေးအစီအစဉ်မှာမတ်တကီထက်ကတင်ပြပေးထားပါတယ်ခင်ဗျာ။
ကျွန်တော်တို့ညအရင်တော့ပေါင်းစံလိုဟာမျိုးတော့ပရက်ရှာသွားတာရှိတယ်။ကျွန်တော်တို့ရောင်းတဲ့ဟာပေါင်းစံပေါ့နော်။ဟုတ်ကဲ့။သူစရာဝယ်တာတော့အဲခုနဟိုသူစီရဲသူတို့ရောင်းမှုတော့ဒီသူစားတယ်ဒါပေမဲ့ကျွန်တော်ကတော့ပရက်ရှာနဲ့တော့ဒါစီနဲ့ပတ်သက်တဲ့အများကြီးလို့တာတော့မတွေ့ဘူး။ပရက်ရှာနဲ့ကျွန်တော်တို့ကြားမှာတော့အများကြီးတော့လုပ်တဲ့ဟာတော့မရှိတော့ဘူး။မြန်မာစစ်ကောင်စီရဲ့ဝင်ကြီးဌာနတွေဘဟုပန်နောက်ပုတ်ကလစ်ကလုပ်ငန်းရှင်တွေနဲ့ EAEU ဥရောပအာရှစီးပွားရေးသမဂ္ဂတို့ကြားပြီးခဲ့တဲ့သတင်းပတ်တွေအတွင်းကကြေကြေပြန့်ပြန့်ထွေးဆုံဆွေးနွေးမှုတွေရှိခဲ့ကြတာနဲ့ပတ်သက်ပြီးစီးပွားရေးလုပ်ငန်းရှင်ဒေါက်တာဆွထွန်းကိုမေးကြည့်တာမှာရုရှားနဲ့မြန်မာကြားလက်ရှိစီးပွားရေးပူးပေါင်းဆောင်ရွက်မှုအခြေအနေကိုသူကရှင်းပြခဲ့တာဖြစ်ပါတယ်။ယူကရိန်းကျူးကျော်စစ်စတင်ပြီးနောက်မတ်လ15ရက်နေ့အင်္ဂါနေ့မှာပဲတွင်းကုံတင်သွင်းမှုကိုအဓိကလုပ်မဲ့ရုရှားရဲ့စီးပွားရေးထောက်ပံ့မှုအစီအစဉ်မှာအမေရိကန်ဒေါ်လာ3,000လောက်သုံးစွဲမဲ့အကြောင်းရုရှားဝန်ကြီးချုပ်မီခေမူရှုထင်ကပြောဆိုခဲ့ပါတယ်။မလကုံမှာစတင်ကောင်းထဲဖို့ဆောင်ရွက်မဲ့အစီအစဉ်တွေထဲမှာတော့အလုံးမှအရေးပါတဲ့လူသုံးကုန်စည်တွေစားတောက်ကုန်စည်တွေတင်သွင်းရေးဖြစ်ပါတယ်။ Общий объём финансирования оценивается примерно в 1 триллион рублей.ကမ္ဘာ့ရမုံငွေပမာဏဟာရူဘန်ငွေ1ထရီလျံဖြစ်ပါတယ်။ဥရောပအာရှစီးပွားရေးသမဂ EAEU အဆင့်အပါအဝင်အစည်းအဝေးတချို့ကိုတော့မတ်လကုန်မှာစတင်အကောင့်ထဲပေါ်မှာဖြစ်ပါတယ်။ပမာဏအများစုကိုတော့တွင်းကုန်ပိုင်းမှာယင်းဤမြို့နယ်ဆောင်ရွက်မှာဖြစ်ပြီးကုမ္ပဏီတွေလူတွေအနေနဲ့လက်ရှိအခြေအနေမှာလိုအပ်တဲ့အရင်းအမြစ်တွေနဲ့ကုန်စည်တွေကိုအတက်နိုင်ဆုံးအများဆုံးဆက်လက်ရရှိနိုင်မှာဖြစ်ပါတယ်။သွင်းကုန်အခွန်ကင်းလွတ်ခွင့်ကိုလည်းအမြင့်ဆုံးတွင်းမြင့်ဆောင်ရွက်ရေးအပါအဝင်ဥရောပအာရှစီးပွားရေးသမဂ္ဂ EAEU တွင်ကမိဖက်တွေနဲ့ပူးရဲဆောင်ရွက်ရေးကိုလည်းရုရှားအစိုးရဘက်ကကန့်လန့်ထားတာပါရုရှားဝန်ကြီးချုပ်ကအခုလိုပြောပါတယ် Но предлагаем партнёрам по Евразес повысить максимальный лимит беспошлинного EU ဥရောပအာရှစီးပွားရေးသမဂ္ဂတွင်ကမိတ်ဆွေတွေအနေနဲ့လည်းအခွန်လွတ်တင်သွင်းကုန်စည်ကန့်သတ်ချက်ကိုအမြင့်ဆုံးတိုးမြင့်ကြဖို့အကြံပြုပါတယ်။တွင်းကုန်အခွန်ဆောင်တာမှာငွေလဲနှုန်းကိုပြင်ဆင်မှုစစ်စည်းရေးဂိတ်တွေမှာအခွန်စည်းကြတဲ့အခါစက်ကရိယာတွေနဲ့အပိုပစ္စည်းတွေအပါအဝင်စားသောက်ကုန်နဲ့ဆေးဝါးကိုအဓိကထားပြီးစားသုံးကုန်လူသုံးကုန်ပစ္စည်းတွေကိုဦးစားပေးအဖြစ်သတ်မှတ်ဖို့ပဲဖြစ်ပါတယ်။ဒါ့အပြင်အလွန်ရေးကြီးတဲ့တွင်းကုန်များစီးရင်ပြုစုပြီးဒီကုန်စည်တွေအတွက်အခွန်စည်းကြမှုကိုလွယ်ကူရှင်းလင်းအောင်ဆောင်ရွက်ကြဖို့လည်းအကြံပြုထားပါတယ်။ရုရှား၊ဘယ်လာရုစ်၊အာမေးနီးယား၊ကဇက်စတန်နဲ့ကာဂျစ်စတန်တို့ပါဝင်တဲ့ EAEU အဖွဲ့အတွင်းကအဓိကကြားတဲ့ရုရှားကိုမြန်မာဘက်ကပေါင်းစံတင်ပို့မှုရှိခဲ့ပေမဲ့မြန်မာနိုင်ငံတွင်ပေါင်းစံထုတ်လုပ်မှုအခက်အခဲ၊သယ်ယူပို့ဆောင်ရေးအခက်အခဲအပြင်ငွေကြေးပေးချေမှုတွေမှာလည်းအခက်အခဲတချို့ရှိတယ်လို့စီးပွားရေးလုပ်ငန်းရှင်ထောက်တဆထွန်းကပြောပါတယ်။ဟုတ်ကဲ့ပေါင်းစံရုရှားကိုအပို့လာနည်းနည်း3နေလောက်ရှိပါတော့။ဟုတ်ကဲ့ဟိုအများကြီးတော့မရှိတော့အခုဆက်ဆံတော့မရှိဘူးအခုတော့ပြောင်းဝယ်ဝယ်မှာပေါ့ဟုတ်ကဲ့အဲ့ဒါဒီဘက်မှာလည်းပေါင်းစံနေထားအခုမီးပြတ်တယ်ပါညာနဲ့ဆိုတော့ကျွန်တော်တို့ကပေါင်းစံထွက်တဲ့နှုန်းကဒီလောက်မများဘူးရှင်းလက်ရှိပြည်ရင်းဒီပတ်ဝန်းကျင်နိုင်ငံတွေပေါ့ဒင်္ဂါလေးရှုပ်ပါလို့ကလည်းတမန်ရှိနေရောလေဟုတ်ကဲ့ရုရှားကတော့ဝေးရတယ်ပါတော့ပေါ့နော်ဝေးတဲ့ခါကျတော့ဟိုတော့အရင်တော့ကျွန်တော်ကပေးမန့်နေပါဂျမကြီးကလူတွေအများစုကတော့ငွေကိုကျွန်တော်ကလည်းလိုချင်တာဒီဘက်ကလည်းဝေးရင်လိုချင်တာပေါ့ကျန်တဲ့ဒီဥရောပနိုင်ငံကျန်တဲ့နိုင်ငံတွေကတို့ကမစီအောင်မှဝေးချေတဲ့ပုံစံဒီအေဘီဟာမျိုးလိုချင်တာဝေးချေတဲ့အပိုင်းမှာတော့နည်းနည်းလေးခက်မှာဖြစ်နေရုရှားဘက်ကတော့တရားတင်ပို့မှုနဲ့ကောက်ပဲသီးနှံတင်ပို့မှုကိုယာယီတက်မြစ်ထားပါတယ် EAEU ဥရောပအာရှစီးပွားရေးသမဂ္ဂအဖွဲ့ဝင်အင်းကြီးချင်းနိုင်ငံတွေထံကိုကောက်ပဲသီးနှံတင်ပို့မှုကိုဇွန်လ30ရက်နေ့အထိတက်မြစ်ချောင်းနဲ့တရားတင်ပို့မှုကိုဩဂုတ်လ31ရက်နေ့အထိတက်မြစ်ချောင်းညွှန်ကြားချက်ကိုရုရှားဝန်ကြီးချုပ်ကမတ်လ14ရက်နေ့တနင်္လာနေ့ထုံးကလက်မှတ်ရေးထိုးထားတာပါယူကရိန်းပေါ်ကျူးကျော်စေချောင်းဒဏ်ခတ်ပိတ်ဆို့မှုတွေရဲ့ရိုက်ခတ်တရားမှုကိုရှော့ချနိုင်ရေးရုရှားဘက်ကစစ်နယ်ရိတ်ခါပြပတင်ပို့မှုကိုတက်မြစ်လိုက်ပြီးတဲ့နောက်ရက်ပိုင်းအတွင်းမှာပဲကာဇက်စတန်နိုင်ငံမှာကုန်စည်နှုတ်တက်ပြီးစိုးရိမ်စိတ်နဲ့လူအရွယ်ဝယ်ယူမှုတွေကြုံခဲ့ရပါတယ်EAEU ဥရောပအာရှစီးပွားရေးသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုဖြစ်တဲ့ကာဇက်စတန်နိုင်ငံရဲ့သမ္မတ
ခါဆန်ရူမတ်ထိုခါယက်ကစံချိန်တင်ကုန်စည်နှုန်းတက်လာနိုင်တယ်လို့ပြောဆိုခဲ့တာပါ события в украине привели к резкому скачку цен ယူကရိန်းနိုင်ငံတွင်အခြေအနေတွေကြောင့်စားသောက်ကုန်စည်ဈေးနှုန်းတွေခုန်တက်သွားစီပြီးမကြခင်မှာစံချိန်ကျိုးသွားမဲ့အနေအထားရှိပါတယ်အရေးဆိုပြည်ပြည်အောင်စုမှာပါဝင်ခဲ့ကြတဲ့ဗဟိုအာရှက၅နိုင်ငံဟာရုရှားပို့ကုန်တွေအပေါ်မှာအဓိကအားထားနေရတာဖြစ်ပါတယ်ရုရှားနဲ့ယူကရိန်းဟာကမ္ဘာ့ဂျုံစိုက်ပျိုးထုတ်လုပ်တင်ပို့မှုမှာလည်းအဓိကကျတဲ့နိုင်ငံတွေဖြစ်ပါတယ်။ဒါအပြင် EA EU အဖွဲ့ဝင်တွေဖြစ်တဲ့ရုရှားနဲ့ဘယ်လာရုစ်တို့ဟာကမ္ဘာမှာဓာတ်ပြင်ဩဇာအဓိကထုတ်လုပ်တဲ့နိုင်ငံတွေဖြစ်ပြီးမြန်မာနိုင်ငံမှာလည်းလာမယ့်မိုးစဘာကာလအတွက်ဓာတ်ပြင်ဩဇာရရှိရေးကြိုးစားနေရတဲ့အချိန်ဖြစ်ပါတယ်။အဲ့ဒါတော့ရှိတယ်။ဓာတ်ပြင်ဩဇာတော့ကျွန်တော်ကလက်ရှိယူရီးယားပေါ့နော်။ဟုတ်ကဲ့။ဒီတော့ဒီယုတ်ကဝယ်တယ်ပေါ့။အခုဒီယုတ်ကပိတ်ထားတယ်ပေါ့။အိတ်ဆိုးကိုသူကပိတ်ထားတယ်အဲ့တော့ကျွန်တော်တို့တိုင်းပြည်နေတဲ့ရောစဲလူနေရတော့ယူကြီးရလူတယ်တောင်တွေအတွက်တနည်းကိုတန်းရင်3သိန်းခွဲနဲ့4သိန်းတော့လူတယ်ဟုတ်ကဲ့ဒီမှာထုတ်လို့နေတာ3သိန်းခွဲကျော်တော့ရှိတယ်ကွာအဲတန်းရင်တန်းရင်2သိန်းတော့2သိန်းနဲ့2သိန်းခွဲနဲ့ဆင်လို့လာအဲ့ဒီဟာတော့ကျွန်တော်တို့ကအခုရေးပေါ်ရှာနေတာပေါ့နော်သူကြီးမိုးစဘာအတွက်ဟောကသူမျိုးတွေလူတယ်ဆပ်ပလိုက်ရလူတယ်ပြေးကြတာပါခင်ဗျာအခုတော့ဘလော့ဂါတွေပြောသမျှအစီအစဉ်ကိုတင်ပြပေးပါအောင်မယ်ယူကရိန်းစစ်ပွဲနဲ့ပတ်သက်လို့တရုတ်နိုင်ငံမှာတရုတ်အစိုးရသဘောထားထင်ဟတဲ့အကြောင်းကိုသာဦးစားပေးဖော်ပြနေကြပါတယ်တရုတ်ပြည်သူအများစုကလည်းရုရှားဘက်ကမှန်းနေဆိုတဲ့သဘောထားရှိနေကြတာကြောင့်ယူကရိန်းမှာဖြစ်နေတဲ့အခြေအနေတွေကိုသိရအောင်တရုတ်နိုင်ငံရောက်ယူကရိန်းလူမျိုးတွေစူးစမ်းနေကြပါတယ် AFP သတင်းကိုအခြေခံပြီးမဆုမြတ်မောင်ကဘလော့ဂါတွေပြောသမျှအစီအစဉ်မှာတင်ပြပေးထားပါတယ်ခင်ဗျာယူကရိန်းနိုင်ငံကိုရုရှားကစစ်ဝင်တိုက်နေတဲ့အပေါ်အမေရိကန်အပအဝင်နိုင်ငံတော်တော်များများကဝေဖန်အပြစ်တင်အရေးယူတန်းခတ်နေချိန်မှာတရုတ်နိုင်ငံကတော့ရုရှားနိုင်ငံနဲ့ဆက်ဆံရေးပြတ်စရာအကြောင်းမရှိဘူးလို့အခုချိန်ထိပြောကြားပြီးရုရှားနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုဆက်လုပ်နေပါတယ်။တရုတ်နိုင်ငံတွင်ပြတ်သားတဲ့ယူကရိန်းစစ်ပွဲနဲ့ပတ်သက်တဲ့သတင်းတွေကလည်းတရုတ်အစိုးရရဲ့သဘောထားကိုထင်ဟပ်နေပါတယ်။ယူကရိန်းမှာရှိတဲ့ရုရှားလူမျိုးတွေကိုယူကရိန်းအစွန်းရောက်တွေရဲ့လက်ကနေကယ်တင်ဖို့ရုရှားကငြိမ်းချမ်းရေးအတွက်စစ်တိုက်နေတာဆိုတဲ့ရုရှားအစိုးရရဲ့အာဘော်တွေကတရုတ်မှာလွှမ်းမိုးနေပါတယ်။သတင်းမီဒီယာတွေထဲမှာလူမှုကွန်ရက်တွေကိုပါအကြီးအကျယ်ထိန်းချုပ်ထားတဲ့တရုတ်နိုင်ငံထဲမှာလူမှုကွန်ရက်သုံးသူတွေကြားရုရှားဘက်ပါသူတွေများပါတယ်။ဒါကြောင့်တရုတ်နိုင်ငံမှာရောက်နေကြတဲ့ယူကရိန်းလူမျိုးတွေကယူကရိန်းကအဖြစ်မှန်တွေကိုတရုတ်ပြည်သူတွေသိရှိအောင်လို့သတင်းမှားတွေတိုက်ဖြတ်နိုင်ဖို့ကြိုးစားနေကြပါတယ်။တရုတ်ဘာသာပြန်ယူကရိန်းလူမျိုး300လောက်ကယူကရိန်းနိုင်ငံကသတင်းတွေကိုတရုတ်လိုဘာသာပြန်ပြီးလူမှုကွန်ရက်တွေပေါ်မှာဖြန့်နေကြတယ်လို့ရုရှားဘက်ကသတင်းတွေမှတ်မှန်မှုဆိုတာကိုလည်းထောက်ပြတင်ပြပေးနေကြပါတယ်။သူတို့ရဲ့စိတ်ပူပန်မှုတွေ၊စိတ်တော့ကရောက်မှုတွေ၊အင်အားတွေအလုံးကိုစိတ်နှစ်ပြီးတော့တရုတ်လူမျိုးတွေကြားမှာသတင်းမှန်တွေများများရောက်နိုင်အောင်လုပ်နေတယ်လို့ဘေကျင်းမြို့ကသဘာဝပတ်ဝန်းကျင်ဆိုင်ရာကုမ္ပဏီတစ်ခုမှအလုပ်လုပ်နေတဲ့လစ်ဒီယာက AFP သတင်းဌာနကိုအခုလိုပြောကြပါတယ်။ The majority of people still support Russia.ဒီနိုင်ငံမှာအများစုကရုရှားကိုထောက်ခံကြပါတယ်။တစ်ချိန်တည်းမှာပဲပြရတာတဲ့သတင်းအချက်အလက်တွေကိုတရုတ်နိုင်ငံကလူများစုမရရှိကြဘူးလို့ကျွန်မယုံကြည်ပါတယ်။ယူကရိန်းစစ်ပွဲနဲ့ပတ်သက်လို့တရုတ်နိုင်ငံမှာလက်ဟာနေတဲ့သတင်းအချက်အလက်တွေဖြန့်နိုင်ဖို့ဆိုပြီးတော့သူတို့ရဲ့ YouTube Channel ပေါ်မှာယူကရိန်းသတင်းတွေကိုတရုတ်ဘာသာနဲ့တင်ပြနေကြတာဖြစ်ပါတယ်။ Online ပေါ်တင်တဲ့အကြောင်းအရာတွေကိုတရုတ်အစိုးရကအကြီးအကျယ်စောင့်ကြည့်စင်ဆာဖြတ်တာမို့သူတို့လည်း VPN သုံးကြော်ခွာတင်ပြနေကြရပါတယ်။ယူကရိန်းတွင်အသုံးများတဲ့ mobile app အများစုကိုလည်းတရုတ်နိုင်ငံထဲမှာသုံးလို့မရပါဘူး။တရုတ်လူမှုကွန်ရက်သုံးသူတွေကြားရုရှားထောက်ခံသူတွေများတာကြောင့်လည်းတရုတ်လူမျိုးတွေအသုံးများတဲ့ WeChat မှာတရုတ်စာတမ်းထိုးပြီးတော့ video တွေတင်ပေးနေကြပါတယ်။ We fighting for freedom, we fighting for the news, we fighting လူလူမှုအတွက်ကျမတို့တိုက်ပွဲဝင်နေတာဖြစ်ပါတယ်။သတင်းတွေအတွက်အမှန်တရားအတွက်အရေးကြီးတာကြောင့်ခုလိုတိုက်ပွဲဝင်နေရတာဖြစ်ပါတယ်။ယူကရိန်းလူမျိုးတွေရဲ့အတန်ကိုကြားစေသိစေချင်ပါတယ်။သူကလည်းဘေကျင်းမြို့ကနည်းပညာကုမ္ပဏီတစ်ခုမှအလုပ်လုပ်နေသူဖြစ်ပါတယ်။တရုတ်နိုင်ငံမှာရုရှားအစိုးရသတင်းဌာနကသတင်းတောက်တချို့ရှိပေမဲ့ယူကရိန်းသတင်းဌာနတွေမရှိတာကအားနည်းချက်ဖြစ်တယ်လို့သူတို့ကပြောပါတယ်။ဒါကြောင့် Ukraine News ဆိုတဲ့သတင်း website ယူကရိန်းအစိုးရရဲ့ Ukraine Form သတင်း website တို့ပေါ်မှာသတင်းတွေကိုတရုတ်လိုဘာသာပြန်ဖော်ပြပေးနေကြတာဖြစ်ပါတယ်။ We need to do something because like in China there is no official medias
တရုတ်နိုင်ငံမှာယူကရိန်းကုစားပြုတရားဝင်သတင်းမီဒီယာမရှိတဲ့အတွက်ကျမတို့အနေနဲ့တခုခုလုပ်ဖို့လိုကိုလိုအပ်ပါတယ်။ယူကရိန်းစစ်ပွဲစပြီး၄-၅ရက်လောက်ကြာတဲ့အခါယူကရိန်းအစိုးရသတင်းဌာန Ukraine Form Website မှာသတင်းတွေကိုတရုတ်လိုဘာသာပြန်ပြီးစတင်ဖော်ပြခဲ့ပါတယ်။ယူကရိန်းသတင်းတွေဖြန့်ချီတဲ့နေရာမှာသူတို့အမိလိုက်ဖို့လိုပြီးဆိုတာသဘောပေါက်လို့ဖြစ်ပါတယ်။တရုတ်ဘာသာနဲ့ယူကရိန်းစစ်ပွဲအကြောင်းတင်တဲ့ဗီဒီယိုတော်တော်များများတရုတ်နိုင်ငံထဲမှာ blog အလုပ်ခံရပါတယ်။ရုပ်ပြက်ဆင်းပြက်ဆိုးဆိုးဝါးဝါးပုံတွေမဟုတ်ပေမဲ့ဖယ်ရှားခံရတာဖြစ်တယ်လို့သူတို့ကပြောပါတယ်။ဒါပေမဲ့သူတို့အနေနဲ့ကတော့တရုတ်နိုင်ငံထဲကလူတွေအနေနဲ့ယူကရိန်းမှာလက်တွေ့ဖြစ်နေတာတွေသိရအောင်ပြောပြနေတာသာဖြစ်ပြီးတရုတ်မီဒီယာဥပဒေတွေကိုချိုးဖောက်နေတာမဟုတ်ဘူးလို့ပြောပါတယ်။ For us the main goal is to give a message that people shouldn't die.လူတွေမသေးခြင်းသင့်မှုအသက်မခံရသင့်ဘူးဆိုတဲ့အချက်ကိုကျမတို့အဓိကသိစေချင်တာပါဒီမှာနိုင်ငံရေးအကြောင်းတွေပြောနေတာမဟုတ်ပါဘူးကိုယ့်အိမ်နဲ့လူစင်းဝင်လာပြီးကိုယ့်မိသားစုကိုရိုက်နှက်တက်ဖြတ်နေတာဘလို့မှမဖြစ်တဲ့ကိစ္စဖြစ်တယ်ဆိုတာကိုသိစေချင်တာပါသတင်းဖော်ပြမှုတွေထိန်းချုပ်တဲ့တရုတ်နိုင်ငံမှာယူကရိန်းသတင်းတွေကိုတရုတ်ပြည်သူတွေဘက်မြအောင်မသိကြဘူးလို့တရုတ်နိုင်ငံထဲမှာပညာသင်နေတဲ့ PhD ကျောင်းသူတစ်ယောက်ကလည်းပြောပါတယ် I believe that many Chinese people were misleddue to russian sources ရရှားဘက်ကလာတဲ့သတင်းအချက်အလက်တွေကြောင့်တရုတ်တွေအမြင်မှားနေတယ်လို့ကျွန်မယုံကြည်ပါတယ်ယူကရိန်းသတင်းတွေကိုတရုတ်လူမျိုးတွေသိရှိအောင်လူမှုကွန်ရက်ပေါ်တင်ပေးနေကြသူတွေအနေနဲ့တရုတ်အစိုးရရဲ့ firewall နဲ့ tarsi sensor ဖြတ်မှုကိုကျော်လွှားနိုင်အောင်အားထုတ်လုပ်နေကြရပါတယ်ဒါပေမဲ့သူတို့အနေနဲ့သူတို့နိုင်ငံအတွက်လုပ်ရမယ့်တာဝန်ဖြစ်တယ်လို့ခန့်ယူထားကြပါတယ်My position is very clear and outspoken. I speak about the war that Russia is conducting over Ukrainian civilians. ကျမတို့ပြောစရာရှိတာပြောရမယ်လို့ပြပြတသားပဲယက်တည်ပါတယ်။ယူကရိန်းရဲ့သားပြည်သူတွေအပေါ်ရုရှားကစစ်တိုင်နေတဲ့ကိစ္စကိုသိအောင်ပြောနေပါတယ်။စစ်သားတွေကြာဆုံးတဲ့အရေးအတွက်ထက်အရက်သားပြည်သူတွေသေဆုံးနေတဲ့အရေးအတွက်ကပိုများနေတဲ့အကြောင်းကျမတို့ဆက်ပြောပြနေဦးမှာပါပဲ။တရုတ်အစိုးရအပေါ်နဲ့ထင်ဟပ်နေတဲ့သတင်းတွေကိုသာအဓိကတင်ပြကြရတဲ့တရုတ်နိုင်ငံမှာယူကရိန်းသတင်းတင်ပြနေကြသူတချို့ကိုတရုတ်မိတ်ဆွေတငယ်ချင်းတွေကထောက်ခံအားပေးတယ်လို့ပြောပါရတယ်။တရုတ်တွေအသုံးများတဲ့ Weibo လူမှုကွန်ရက်စာမျက်နှာမှာယူကရိန်းသတင်းတရုတ်စာတမ်းထိုးဖော်ပြမှုတွေကို like လုပ်ကြတဲ့သူထောင်နဲ့ချီရှိတယ်လို့ AFP သတင်းကလည်းပြောပါရတယ်။ယူကရိန်းကိုရုရှားကျူးကျော်ဝင်တိုက်နေတဲ့စစ်ပွဲဟာသတင်း၅ဘက်ထဲမှနဲ့ကြာရှည်နေပြီဖြစ်တာမို့တရုတ်လိုဘာသာပြန်ဖော်ပြရမယ့်အကြောင်းအရာတွေအများအများရှိနေစေဖြစ်ပါတယ်။ဒါပေမဲ့တရုတ်နိုင်ငံရောက်ယူကရိန်းလူမျိုးတွေကတော့ယူကရိန်းသတင်းတွေပတ်မြောက်အောင်မရရှိကြတဲ့တရုတ်နိုင်ငံကသူတွေစီကိုအခုထက်ကြဲကြဲပြန့်ပြန့်သတင်းတွေရောက်အောင်လုပ်သွားမယ်လို့ပြောကြပါတယ်ရှင်။ကျွန်မဆုမြတ်ပါမှာ။ပတ်စုံမြတ်မွန်တင်ဆက်တဲ့ဘလော့ဂါတွေပြောသမျှအစီအစဉ်ကိုနားဆင်ကြရတာပါခင်ဗျာ။ View American အတန်ကနေတင်းနေလာနေညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။ခုဆက်ပြီးတော့တက်တန့်အောင်သတင်းလွှာကိုတင်ပြပေးပါမယ်။ကမ္ဘာတစ်လွှာကထင်ပေါ်ကျော်ကြားသူတွေနဲ့အနုပညာလောကကသတင်းတွေကိုမအေးသနာကျော်ကစူးစီးတင်ပြပေးထားပါရခင်ဗျာ။မင်္ဂလာပါရှင်။အားလုံးစိတ်လက်ပြောရှင်ပေါ်ပါကြပါစေ။ကမ္ဘာရင်ချင်းမှုရေးစည်းမှာခက်ဆားနေတာတွေထင်ပေါ်ကျော်ကြားသူတွေနဲ့အနုပညာလောကကသတင်းတူတူတွေကိုတက်တန့်အောင်သတင်းလွှာမှာပြောပြပေးသွားပါမယ်။ကျမအေးသနာကျော်ပါဗြိတိသျှဘီရင်မကြီးအလစ်ဇဘက်က၅လတာကာလတွင်ပထမဆုံးဖြစ်တဲ့လူထုရှိကိုပြန်ပြီးရောက်လာခဲ့ပါတယ်။အင်္ဂါနေ့မတ်လ29ရက်နေ့ကကျင်းပတဲ့ကွယ်လွန်သူဒုက္ခမွန်မင်းသားကြီးဖိလစ်အောင်မေဘွယ်ခန္ဓာကိုတော်ဝင်မိသားစုဝင်တွေဂုံတီရှိနိုင်ငံအကြီးအကဲတွေနဲ့တက်ရောက်ခဲ့တာပါ။ပြင်မာချင်းနဲ့နှစ်ပေါင်း80ကျော်ပေါင်းဖက်ခဲ့တဲ့အက်ဒင်ဘရာမြို့သားကြီးမင်းသားကြီးဖိလစ်မနစ်ကအေပီလာရဲမှာပဲတက်တော်တရားမပြည့်ခင်နှစ်လလုံးမှာဝင်းဆယ်ရဲတိုက်မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကကိုဗစ်ကပ်ဘေးကာလကန့်သတ်မှုတွေတင်းတင်းကြပ်ကြပ်ချထားလို့မင်းသားကြီးဖိလစ်ရဲ့ဇာပတအခမ်းအနားကိုလူ30ပဲတက်ခွင့်ရခဲ့တာပါ။အင်္ဂါနေ့ကလန်ဒန်မြို့တော်ဝက်စ်မင်စတာဘုရားကျောင်းမှာကျင်းပတဲ့ဂျေဇုတော်အောက်မြေပွဲအခမ်းအနားမှာတော့ဗီယင်မာကြီးနဲ့အတူအင်ရှစ်ဇန်ဝီလာမင်းသားချားလ်စ်သူ့ရဲ့သားတော်ဝီလျံနဲ့ဇနီးကိတ်ပြီးတော့သူ့ရဲ့သားတော်တမီးတော်တွေဖြစ်ပြီးတော့ဗီယင်မာကြီးရဲ့မိတော်ဖြစ်တဲ့မင်းသားလေးဂျော့ချ်နဲ့မင်းသမီးလေးရှာလက်တခြားတော်ဝင်မိသားစုဝင်တွေသူ့ရဲ့ကလေးတွေစုံစုံညီညီတက်ရောက်လာခဲ့ကြပါတယ်ဒါအပြင်တခြားနိုင်ငံတွေကဘီရင်နေဘီရင်မာတွေဗြိတိသျှဝန်ကြီးချုပ်ဘောရစ်ဂျွန်ဆန်နဲ့လူမှုအပြည့်အသက်900ကျော်ကွဲလွန်သူမင်းသားကြီးဖိလစ်ကိုလာပြီးကာရောပြုသွားခဲ့ကြပါရှင့်
ကုလသမဂ္ဂကလေးများရမုံငွေအဖွဲ့ UNICEF ရဲ့ချစ်ချည်ရေးတန်တမန်ဖြစ်တဲ့ဟောလိဝုဒ်နာမည်ကျော်ရုပ်ရှင်မင်းသား Orlando Bloom ဟာယူကရိန်းကိုရုရှားတို့ကျူးကျော်ဝင်ရောက်ပြီးတော့တလားပြင်းနေမှာပဲယူကရိန်းကနေပြီးတော့ Moldova နိုင်ငံကိုထွက်ပြေးနေကြရတဲ့ကလေးတွေမိသားစုတွေဒီလိုမျိုးယူကရိန်းဒုက္ခသည်တွေစီတွားရောက်ပြီးတော့အားပေးစကားပြောခဲ့ပါတယ် When we see conflict like this and you realize that it's all about children and what their future will be and it's so uncertain because nothing is certain when they're လိုပရိပခါရကြုံရတဲ့အခါမှာကလေးရဲ့အရေးသူရဲ့အနာဂတ်ကိုပို့ပြီးတော့ဂရုစိုက်မိပါတယ်ဘာမှတည်ဆောက်မှုမရှိတဲ့အခြေအနေစစ်ဘေးကနေထွက်ပြေးကြရတဲ့အချိန်မှာဘာမှကိုပြောလို့မရတဲ့အခြေအနေရင်ဆိုင်နေကြရပါတယ်လို့မော်ဒူဗာနိုင်ငံနဲ့ယူကရိန်းနယ်စပ်ပယ်လန်ကာနယ်ကြားကိတ်ကိုရောက်လာခဲ့တဲ့အော်လန်ဒိုဘလူးမ်ပြောသွားတာပါယူကရိန်းမှာရုရှားကျူးကျော်ဝင်ရောက်တာနဲ့ရင်ဆိုင်နေရလို့အရက်သားလူကြီးတန်းနဲ့ချီပြီးအုံငင်ဆုံခွာထွက်ပြေးကြရတာဖြစ်ပါတယ်။ယူကရိန်းကနေအုံငင်ဆုံခွာပြေးကြရတဲ့ဒုက္ခသည်တွေကအိန္ဒိယနိုင်ငံတွေဖြစ်တဲ့ပိုလန်၊ရိုမေးနီးယား၊ဆလိုဗက်ကီးယား၊ဟန်ဂေရီနဲ့မော်ဒိုဗာနိုင်ငံတွေစီကအများစုထွက်ပြေးရရှိကြပါတယ်။အခုအော်လန်ဒိုဘလူးမ်ကကိုစားပြုတဲ့ကုလသမဂ္ဂကလင်းမြရန်မုံငွေအဖွဲ့ UNICEF ကတော့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေနဲ့ကဘာတလွားကကလေးတွေဝင်ပြိုးရေးဆိုင်ရာအကူအညီတွေထောက်ပံ့ပေးရနေတဲ့အဖွဲ့ဖြစ်ပါလေရှင် Took my crew to Japan partied like Kardashians Took my besties to LA where the girls like to play We put our hoodies on in Philly where we started acting silly Then we headed out to China Taylor said that's where we find us ဒီတက်တဲ့ရောင်းတဲ့လောအစီအစဉ်ကိုရေဒီယိုမှာအပတ်စဉ်တနင်္လာညနေအင်္ဂါမနေ့အစီအစဉ်တွေမှာထုတ်လွှင့်ပေးနေပါလေရှင်ဒီသတင်းတော်ကိုရုပ်ရောတန်ရောအပြည့်စုံကြည့်ချင်တယ်ဆိုရင်ရုပ်မြင်သံကြားမှာစနေညထုတ်လွှင့်တဲ့ VOA အပတ်စဉ် TV မဂ္ဂဇင်းအစီအစဉ်မှာကြည့်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ online မှာဆိုရင်လည်း Facebook နဲ့ YouTube စာမျက်နှာတွေပေါ်မှာရှုစားနိုင်ကြပါတယ်ရှင်။ပျော်ရွှင်စရာကောင်းတဲ့နေ့လေးဖြစ်ပါစေနော်။မဟိတ္တနာကျော် season တင်ဆက်တဲ့တက်တန်ရောင်သတင်းလွှာကိုနားဆင်ကြကြရတာပါခင်ဗျာ။ VOA American အတန်ကနေတနင်္လာနေ့ညပိုင်း season တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့နောက်ဆုံးရရှိထားတဲ့သတင်းအကျဉ်းချုပ်ကိုတလဲပြောပြပေးပါအောင်မယ်ခင်ဗျာ။အမေရိကန်အစိုးရတာဝန်ရှိသူတွေနဲ့ဆွေးနွေးဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ကအစိုးရကိုယ်စားလှယ်အဖွဲ့တွေဟာဝါရှင်တန် DC ကိုတနင်္ဂနွေနေ့ကရောက်ရှိလာခဲ့ကြပါတယ်။ကိုယ်စားလှယ်အဖွဲ့ကိုလူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကဦးဆောင်ပြီးအဖွဲ့ဝင်အဖြစ်ဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးစောဦးကလိုက်ပါလာပါတယ်။အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကချမှတ်ထားတဲ့ Federal Democracy Brainings လူသားချင်းစာနာထောက်ထားရေးအပါအဝင် NUG အစိုးရဆောင်ရွက်နေတဲ့အစီအစဉ်တွေနဲ့အမေရိကန်ကထိန်းချုပ်ထားတဲ့မြန်မာနိုင်ငံရဲ့ငွေကြေးကိစ္စတွေလည်းဆွေးနွေးမှာဖြစ်တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။ဒီအထက်မှာတရားမဝင်စစ်ကောင်စီကြောင့်ဖြစ်ပေါ်လာတဲ့လူခွင့်ရေးနဲ့လူသားချင်းစာနာထောက်ထားရေးဆိုင်ရာအကြက်တဲကိစ္စတွေကိုတင်ပြတဲ့အခါဒုက္ခသည်တွေနဲ့ IDP ခေါ်ပြည်တွင်းနေရာဆွန့်ခွာထွက်ပြေးကြရသူတွေရဲ့လိုအပ်ချက်တွေလည်းပါဝင်မှာဖြစ်ပါတယ်ခင်ဗျာ။ပြီးခဲ့တဲ့အင်္ဂါနေ့ကယူကရိန်းနဲ့ရုရှားတို့ဟာတူရကီနိုင်ငံအင်စတန်ဘူမြို့မှာမျက်နှာချင်းဆိုင်ဆွေးနွေးခဲ့ကြပြီးတဲ့နောက်တောက်ကြနေ့ကဗီဒီယိုနဲ့ထပ်မံဆွေးနွေးခဲ့ကြတယ်လို့ယူကရိန်းသမ္မတရုံးကပြောပါတယ်။ဒုတိယအဆင့်မှာနိုင်ငံသားရေးဝန်ကြီးတွေတွေ့ဆုံဆွေးနွေးနိုင်ရေးအတွက်လိုအပ်တာတွေကိုလှုပ်ဆောင်နေတယ်လို့တူရကီနိုင်ငံသားရေးဝန်ကြီးမေဗလုကျိုးရှုလိုကကြာတာပရီနေ့ကရုပ်မြင့်တမ်းကြားအင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်ခင်ဗျာ။ပိုလန်နဲ့ရိုမေးနီးယားနိုင်ငံတို့ဟာယူကရိန်းဒုက္ခသည်တွေကိုခေါလုံနေထိုင်လို့ရအောင်ဖန်တီးပေးနေကြပါတယ်ဒုက္ခသည်6သိန်း2000ခွဲကျော်ဟာပိုလန်နိုင်ငံအသိအမှတ်ပြုနေထိုင်ခွင့်ကပ်ပြားတွေရရှိကြပြီးနိုင်ငံတော်ကပေးတဲ့ဝန်ဆောင်မှုတွေကိုအခမဲ့ရရှိကြပါတယ်နေစရာကျန်းမာရေးစောင့်ရှောက်မှုပညာရေးနဲ့တခြားလူမှုဝန်ဆောင်မှုတွေကိုပိုလန်နိုင်ငံကအခမဲ့ပေးနေပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စု Las Vegas မြို့မှာတင်းငွေတွေနေ့ကကျင်းပတဲ့64ကြိမ်မြောက် Grammy ဆုပေးပွဲမှာဘက်ဆောင်အမှုပညာရှင် John Batiste နဲ့ Cell Sonic အဖွဲ့တို့ကဒီနေ့အတွက်အကောင်းဆုံးတေးတပြားဆုတွေအသီးသီးရရှိသွားကြပါတယ်။အဆိုတော့ Bruno Mars နဲ့ Anderson တို့ဦးပါတဲ့ Cell Sonic အဖွဲ့ကတော့1990ခုနှစ်ကရေပန်းစားတဲ့ဂီတနဲ့ဆက်ဆိုထားတဲ့ Leave the Door Open တဲ့ Grammy ဆုရရှိခဲ့ကြပါတယ်ခင်ဗျာ။ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကတော့ဒီလောက်ပါပဲ။VOA American အတန်ကနေတင်းလှလနေညပိုင်းအစီအစဉ်တွေကိုထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ဒီကနေ့ညအတွက်အစီအစဉ်ထုတ်လို့ရမှုကတော့မတ်ဆုမွန်ဖြစ်ပြီးစက်ပိုင်းနဲ့ရုပ်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ Nelson Lopes နဲ့ B
PJ Elliot တို့ဖြစ်ကြပါရခင်ဗျာကျွန်တော်ကတော့ဇောင်းမလိုက်ပါ VOE ကိုကြည့်ရှုနားဆင်အားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်သောရရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးဘေးရန်ရဲ့ခတ်သိမ်းကင်းဝေးပြီးတော့လူဝင်ဆန္ဒတွေအမြန်ဆုံးပြည့်ဝနိုင်ကြပါစေခင်ဗျာ